ナモタッタペドワトエラハトダンマダンブタッタナモタッタペドワトエラハトダンマダンブタッタナモタッタペドワトエラハトダンマダンブタッタသောမေရှိအားလုံးပါခင်ဗျာဒီကျွန်တော်တို့52ပတ်မြောက်ဝေချိမုတ်ပိုင်းလေအဲခြေဥစွာဒီခန်းထဲမှာကျွန်တော်တို့အသက်အရွယ်အပြည့်ကြီးတဲ့ပုံကိုယ်တွေဘုံအပြည့်ကြီးတဲ့ပုံကိုယ်တွေကျွန်တော်ရိုးရင်းစွာအပြည့်ကာရောဖြစ်ပါတယ်တက်တူရွယ်တူပုံကိုယ်တွေတော့လေးစားဆိုရင်နှုတ်ခွန်းဆက်တာပါတယ်အခုကျွန်တော်တို့ပြီးခဲ့တဲ့ဘက်ကပြီးသွားတာတော့ကျွန်တော်တို့နတ်ပြည်လည်းရောက်ပြီးပြီဓမ္မပြည်လည်းရောက်ပြီးပြီအခုအပြည့်သွားစရာရှိလဲဆိုတော့ကျွန်တော်ဘုံပိုင်းတွေကိုနည်းနည်းလေးဘုရားဘာကကျွန်တော်ကမှပြီးသွားလို့ဆိုတော့240လေးအဲဘဝက်3ပါးဆိုတာကဓမ္မမိတ်ဆိုတော့ကျွန်တော်တို့တွေကဟိုကြီးဟိုကျွန်တော်32ပုံကိုကျွန်တော်ပြောခဲ့တဲ့အထက်မှာကျွန်တော်တို့ဘုဒ္ဓရှင်ရဲ့အမြင့်ဆုံးပုံကဝေဟဖို့ဘုံကဘုဒ္ဓသနာဘဝက်ဘဝဆိုတာသကမစ္စဘဝဆိုတာဖြစ်ခြင်းအင်းအက္ခဆိုတာအထွတ်မြတ်ဒါကြောင့်မလို့ဘဝအက္ခကိုကျွန်တော်ဘဝက်လို့ခေါ်လိုက်တာလေအက္ခဆိုတာကတော့အက္ခတာဝကရောအက္ခမဟာပါဏိတာရောဆိုကျွန်တော်တို့ကမြင်နေပြီးသားတယ်အက္ခဆိုတာအထွတ်မြတ်ပေါ့ထိတ်ထိတ်ကျဲပေါ့ဒါအက္ခမဟာပါဏိတာလို့ပြောရဝါတဲ့ဆရာတော်ဆိုရင်သူကပညာအရာမှာထွတ်ထိတ်ထိတ်ကျဲအေဂါမဟာပါဏိတမဟာဆိုကြီးမာတဲ့အေဂါဆိုအထွတ်မြတ်ဆိုတော့အေဂါမဟေတီဆိုရင်ကျွန်တော်ဘယင်းနေခက်ကအေဂါမဟေတီဆိုရင်မိဗျာကြီးပေါ့သူနောက်ကဟာလေးကပေါ့ဆာလေးတွေဆိုလို့ရှိရင်ဒါအကြီးဆုံးတော့အေဂါမဟေတီအဲအေဂါတာဝကဆိုလို့ရှိရင်မြတ်စွာဘုရားတပည့်သားတာဝကတွေထဲမှာအဲသူချက်ချက်အမြင့်ဆုံးဘွဲ့ကိုရထားတာခုနဆရာတော်ဦးသွင်းနေတာပြောသလိုပဲကျွန်တော်ဒီတပိုးရဲလာပြည်တယ်မှာမြတ်စွာဘုရားဝေဓုပုံကြီးရှင်းပြတဲ့အခါကျတော့အဲဒီအေကတော်အကရသွားတယ်ရှင်သာရိပုတ္တရာတို့ရှင်မောကံသာအဲဒီအေကဆိုတာအဲဒီအထွတ်မြတ်ပေါ့အဲ့တော့ကျွန်တော်တို့ကလည်းဘဝမှာအထွတ်မြတ်က3ပုံရှိတယ်တဲ့32ပုံမှာနိကျွန်တော်32ပုံလို့ပြောလိုက်ပြီဆိုရင်ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကစိတ်ထဲမှာဘလာဆိုတော့ဒီစัจ java ဘလာကဒီလိုဟာကြီးကိုကျွန်တော်သွားသွားပြီးတော့မြင်လိုက်ရင်ပိုကောင်းတော့ပေါ့နော်အဲ့ဒါဆိုလို့ရှိရင်မေတ္တာပို့လို့ရှိရင်စိတ်ထဲမှာအဲဒီဒီစัจ java ဝလာကြီးမှာရှိနေတဲ့တတ္တဝါတွေရှိမယ်ရှေ့တွန်းရှိမယ်နောက်တွန်းရှိမယ်မြောက်တွန်းနေရှိမယ်အစရှိပဲအဲ့ဒီမှာရှိတဲ့ကိုကအာယုယူပြီးတော့ဒီစัจ java ဝလာကြီးတစ်ခုဒါ30ပုံလေဒီမှာမြင်ဖို့တောင်းရှိမယ်ဆိုပါတော့ဒီမှာသာဝန်တာရှိမယ်ရာမတုရာအစရှိပြီးခိုင်ပြီး၆တဲ့ကြီးတော့ညေမေတ္တာပို့တဲ့ခါမှာဒါကိုအာယုံယူပြီးတော့ဒီစัจ java လေးတစ်ခုလုံးမှာရှိတဲ့တတ္တဝါလေးတမပါတိချမ်းသာပါလေးစရှိပြီးမေတ္တာပို့လိုက်ဆိုပိုကောင်းတော့ပေါ့ဘာလို့ကျွန်တော်တို့ကအဲဒီနတ်ပြည်လေးဓမ္မပြည်လေးတောင်းပြောလာတဲ့ခါကျတော့ဒီနောက်ဆုံးပြန်ပြီးတော့နှစ်ထုတ်မယ်ဆိုလို့ရှိရင်တဲ့ကျွန်တော်ပုံနေတယ်မှာလေအဲဒီအကောင်းဆုံးပုံပေါ့သူကတိတဘုံလို့လည်းခေါ်တယ်တိတဆိုလို့ရှိရင်ကျွန်တော်ကအဲသူကခေါင်းတိတဆိုတာတော့ကျွန်တော်ဝေဟဖို့ဆိုလို့ရှိရင်ပုထုရှင်တွေပဲအင်းစမဇန်ရပြီးတော့အမြင့်ဆုံးရောက်သွားလို့ရှိရင်ဝေဟဖို့ခေါ်ပါတယ်ကျွန်တော်အရိယာတွေသုဒ္ဓဝတ္တပုံမှာအမြင့်ဆုံးပုံဆိုအကနိဋ္ဌပုံဟိုကျွန်တော်အရူပပုံတွေပါဆိုလို့ရှိရင်ကျွန်တော်တို့အဲနေဝတညာနာတညာယနာပုံဆိုတာအဲ့ဒီ၃ပုံကိုရောက်သွားပြီဆိုလို့ရှိရင်တဲ့အဲ့ဒီရောက်တဲ့အဲပုံကိုယ်တွေဆိုလို့ရှိရင်အရိယာနေပြီးတော့ပဲသူတို့အရိယာတွေဖြစ်ပြီးတော့အောက်ကိုပြန်မဆင်းတော့ဘူးတဲ့ဒါကြောင့်ကျွန်တော်လင်္ကာလေးနဲ့ဝိနည်းအကနိဋ္ဌသုံးကဏ္ဍမှာအရိယာပွားရပုံရှိပါတဲ့အဲ့တော့၃၁ပုံကတော့ကျွန်တော်တို့ကနှမ်းဆက်သွားတော့ညစွာဘုရားကျွန်တော်တို့ဘယ်လိုဆက်ပြီးတော့ဆုံးပါလဲဆိုလို့ရှင်32ပုံကိုတဲ့ဘုံ9ပုံနဲ့ခွဲပြဒါကတော့မှန်တမ်းပြောမယ်ဆိုရင်ဒီတိတ္ထုကိုပိုင်းမှာဒီကိုစာမပါဘူးဒါဂုံဘူးဓမ္မတို့မေးဝါတာလေဂုံဘူးဓမ္မဆိုတော့ကျွန်တော်ကလည်းဟိုအခုဒီမှာတင်နေတဲ့လူတွေကကျွန်တော်ကအကုန်လုံးကိုကျွန်တော်ကတင်တယ်ဆိုတော့ရိုးရိုးပိုင်းရောဂုံဘူးပိုင်းရောအကုန်လုံးစုပြီးတော့ခါလေးကျွန်တော်ကပြောရဲဆိုတော့ဒါလေးတွေကျွန်တော်တို့ထည့်ပြီးတော့ပြောရမယ်လို့ပြောရမလဲဆိုတော့ဒီမှာကျွန်တော်နန္ဒတ္ထကာယနန္ဒတ္ထတင်ကြီးရဲ့မြတ်စွာဘုရားအဲ32ပုံကိုပဲဒီခါ6မျိုးခွဲလိုက်တယ်တတ္တဝါတွေကပုံပန်းတန်တန်နဲ့တတ္တဝါတွေရဲ့စိတ်နေသဘောတော့ကြည့်ပြီးတော့မြတ်စွာဘုရားအဲ့ဒါကို6မျိုးခွဲလို့ရတယ်တဲ့ဒါကတော့ကျွန်တော်တို့ပြီးမှဂုံမူဏဖြစ်မဲ့ပုဂ္ဂိုလ်တွေမှတ်ထားမှာပေါ့ဒါမှမဟုတ်ကျွန်တော်ဘုဒ္ဓတ္တအနေနဲ့ကျွန်တော်ကြည့်ကြမလို့နန္ဒတ္ထဆိုတာကအတိအကျတော့အမျိုးမျိုးတော့ကာယဆိုတော့ကိုနာနာထကာယဆိုတော့ကိုတန်တန်အမျိုးမျိုးရှိတဲ့ပုံကိုယ်လေးနာနာထဆိုတော့အမျိုးမျိုးသောတင်ကြီးဆိုတော့ကတော့အမှတ်အသားပဲတို့ရတယ်ကျွန်တော်တို့
အဘိဓမ္မာမှာတင်ကြီးလို့ပြောလိုက်ပြီဆိုရင်အဲတင်ကြီးဆိုတာကအမှတ်တင်ညာတို့အရင်ကျွန်တော်တို့ကအခုအဘိဓမ္မာကိုသင်တဲ့အခါမှာတင်ညာလို့ပြောလိုက်တိုင်းကျွန်တော်ကစိတ်ကိုပြောတယ်ဆိုတာလည်းကျွန်တော်အလိုလိုသဘောပေါက်သားမယ်လေအဲတော့နာနာထတင်ကြီးလို့ပြောပြင်မယ်လို့အမျိုးမျိုးသောအမှားသားတွေလို့မယူဆပဲနဲ့အမျိုးမျိုးသောစိတ်တွေလို့ကျွန်တော်ကပြောပါတယ်တဲ့။နန္ဒကျော်ပရိသတ်တွေစိတ်တွေပေါ့လို့ဘယ်ကနေစပြီးတော့ဘဝဖြစ်လာလဲဆိုတော့အဲပြောချင်တာကအဲ့ဒီမှာ၉မျိုးတော့ဘယ်လိုခွဲပြလဲဆိုတော့နန္ဒထကာယနန္ဒထတင်ကြီးတဲ့အမျိုးမျိုးသောကိုယ်ကာယတွေရှိတယ်အမျိုးမျိုးသောပရိသတ်တွေစိတ်တွေရှိတယ်အဲ့ဒါဘာလဲဆိုရင်ကျွန်တော်လူပြင်းတဲ့နတ်ကြီး၆ခန်းဟုတ်တယ်လေကျွန်တော်လူပြင်းမှာကကျွန်တော်သူရိယာဟိတ်တယ်ဆိုလို့ရှိရင်မွေးလာတဲ့ကွာမျက်စိမမြင်တဲ့လူရှိတယ်လက်မပါတာရှိတယ်ခြေမပါတာရှိတယ်တောင်ကြောင်မိမခွဲမြရတယ်ဆိုတော့ကိုယ်ကာယတွေပုံသဏ္ဍာန်အမျိုးမျိုးလည်းရှိတယ်တဲ့ကျွန်တော်တို့ဒီအခန်းထဲမှာရှိတဲ့ဓမ္မမိတ်ဆွေကျွန်တော်ကြည့်ပြောင်းတဲ့ကွာရုပ်တရားတူမှမတူဘယ်လိုမှမတူအဲအမှားဆိုတာတော့မှတကယ်တော့ခွဲမယ်ဆိုရင်လည်းကွဲလို့ရတယ်အဲ့တော့ကျွန်တော်တို့ကကိုယ်ကာယအမျိုးမျိုးရှိတယ်နောက်တော့စိတ်တရားလည်းအမျိုးမျိုးလေဟုတ်တာပေါ့ကျွန်တော်ပဋိသင်ညူတဲ့စိတ်ဒီဆိုလို့ရှိရင်ဒုက္ခတိအဟိဆိုလို့ရှိရင်ကျွန်တော်ဒီကဥပိ္ပခာတဏှိရဏစိတ်ကိုညူတယ်မဟာဝိပတ်ရှစ်ပါးတွေကတဘာဘာနဲ့ကျွန်တော်တို့ကပဋိသင်ညူတော့တကယ်တမ်းပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့လူပြည်မှာပဋိသင်ညူတဲ့စိတ်က၉မျိုးရှိမဟာဝိပတ်ရှစ်ပါးတွေကတဘာဘာအဟိကုသလဝိပတ်ဆိုတာကကျွန်တော်တို့အဲမွေးရပါချို့တဲ့ပုံစံတစ်ခုဆိုတော့အားလုံးအဲ့၉ခုတွေကတစ်ခုခုယူတော့ကျွန်တော်ရဲ့ပဋိသင်ညစိတ်က၉မျိုးရှိတော့အမျိုးမျိုးသောနာနာထတင်ကြီးလို့မြတ်စွာဘုရားပြောတဲ့အတွက်ကြောင့်အဲ့ဒီပုံစံတွေကဘယ်လိုတွေလဲဆိုလို့ရှိရင်ကျွန်တော်လူပြည်မှာရှိတဲ့ပုံစံတွေနတ်ပြည်မှာရှိတဲ့နတ်သားနတ်သမီးတွေကလူမျိုးမျိုးစိတ်မျိုးမျိုးဒါကြောင့်မလို့ကျွန်တော်ကသိရမယ်တာမီရဏပြည်တော်ပြဏိမိတဝိသရီမှာရှိတဲ့နတ်တွေကကျွန်တော်တို့လိုပဲသူတို့ကမဟာဝိပက်စိတ်၈ပါးတည်းကတဘာဘာနဲ့ပြုပြီးတော့သူတို့တွေကနတ်တွေဖြစ်တယ်အဲ့တော့ဒီထဲမှာကကျွန်တော်တိဟိတ်ဆိုတာညာနာတန်ပြုတ်ဆိုရင်သူကတိဟိတ်ပုဂ္ဂိုလ်၄ယောက်ညာနာဝိပက်ဆိုရင်တိဝိဟိတ်ပုဂ္ဂိုလ်၄ယောက်ဆိုတော့နတ်ပြည်မှာလည်းပဲတိဟိတ်နဲ့ဒုဟိတ်ရှိတယ်။ဒါကြောင့်တခြားဘာသာတွေကနေပြီးတော့ဘုရားဘာသာမဟုတ်တဲ့ခြားဘာသာတွေကသူတို့ကဒါနကိုအားပြုပြီးတော့တီလာကိုအားပြုပြီးတော့သူတို့လည်းနတ်ပြည်ရောက်ကြတာပဲ။နောက်တစ်ခုကျွန်တော်လေမြောင်မသွားတဲ့ဘဝကြီးပြန်နေဆိုရင်ကျွန်တော်ဘင်းမှာအုတ်စိတ်ကြီးနေတဲ့ပတိစိတ်နေတယ်။အဲသူကသူပတိစိတ်နေတာတစ်ချိန်လုံးပါတယ်။လေမြောင်ပြတ်ကြမှာကြောက်လို့လားဘာလို့လားတော့မပြောတတ်ဘူးလား။သူကတော့စိတ်နေတာ။ဟောကွာစဉ်းစားတယ်။ဟောသူတို့လည်းနိုင်ငံခြားသားဖြစ်ပြင်မယ်လို့သူတို့ဘာသာတယောက်သူဒါသူကတမထပဲလေ။သူကသူမျက်စိလေးမေးပြီးတော့စိတ်နေတယ်ဆိုတော့ဒီလိုပုံကိုယ်တရားလည်းပဲသင်မယ်ဆိုနတ်ပြည်မရောက်ဘူးလို့မပြောနိုင်ဘူး။ကျွန်တော်ကထင်နေတာငါတို့ဗုဒ္ဓဘာသာပဲသင်နတ်ပြည်ရောက်မယ်ထင်နေတာကိုဘယ်ဟုတ်မလဲ။သူတဲ့တန်းတဲ့ပုံကိုယ်တွေလည်းသူတို့မှာရှိတာပေါ့အဲ့တော့သူတို့တွေကလည်းနတ်ပြည်ရောက်မယ်ကိုယ်တော့မှသွားဆောင်လို့ချင်းသူကတွင်းဖြစ်ရင်ဖြစ်မယ်ကိုကတိဟိဖြစ်ရင်ဖြစ်မယ်ဒါပဲกว่าတော့နတ်ပြည်မှာလည်းအမျိုးမျိုးရှိတယ်တဲ့နတ်ပြည်မှာတော့အာဟိကုတလဝိပက်မရှိကြတပေါ်ကလေနတ်ပြည်၆ချက်ဆိုတော့အဲ့ဒါနဲ့ပတ်သက်လို့မြတ်စွာဘုရားကနာနာထကာယနာနာထတင်ကြီးတဲ့အဲ့ဒီပုံကိုယ်တွေအဲ့တော့ကျွန်တော်တို့ကအဲ့ဒီခံမှာပါတာပေါ့နောက်နံပါတ်၂ကမြတ်စွာဘုရားနာနာထကာယဧကတတင်ကြီးကိုကအမျိုးမျိုးပဋိသင်တေစိတ်ကတစ်ခုပဲအဲ့ဒါပါလဲဆိုတော့အပယ်၄ပုံအပယ်၄ပုံသားတွေကကိုကာယအမျိုးမျိုးရှိတယ်လေဟုတ်တော့သူတို့မှာဟလာအာဒီပုံပန်းတဏ္ဍာအမျိုးမျိုးရှိမယ်အပယ်၄ပုံဆိုတော့မရေတရိစ္ဆာန်ပြီးတရိစ္ဆာန်တွေပဲရှိအမျိုးပေါင်းကိုကျွန်တော်မရင်မတွက်နိုင်ဘူးအဲ့လိုလေအဲ့တော့တရိစ္ဆာန်တွေဆိုတော့နာနာထကာယရှိပြီကျွန်တော်သိပြီနောက်သူတို့မှာပဋိတန်နေစိတ်ကတမျိုးပဲရှိပဋိအပယ်၄ပါးကိုတွားပြီးဆိုလို့ရှိရင်ကျွန်တော်တို့ကအကုသလဝိပက်အဲ့ဒီ9ပါးထဲမှာဥပိ္ပကတဏှိရဏစိတ်နဲ့တွားတဲ့ပုံစံတွေကဒါအပယ်၄ပါးအောင်ဆိုအပယ်၄ပုံကိုပဋိတန်နေယူတဲ့ပုံစံဒီဒီစိတ်တစ်ခုနဲ့ပဲအဲကိုယ့်အိမ်မှာကိုယ့်ဆွေမျိုးသားချင်းတွေကမတော်လိုများတရားဖြစ်နေတယ်ဆိုရင်ကိုယ်ကတိပြီအော် तू ကဒီဒီဟာနဲ့ तू ပဋိတန်နေယူလို့တရားဖြစ်နေတာပဲကိုယ့်အိမ်မှာကြောင်လေးတွေခွေးလေးတွေမွေးထားရင်အော် तू ကလည်းဒီစိတ်နဲ့ဆိုကွာတိပြီပေါ့အဲအဲ့ဒါလေးတွေကလေအဲ့တော့အပယ်၄ပုံသားတွေဆိုရင်ပဋိတန်နေစိတ်ဒီအာကုတလဝိဘက်9ပါးတည်းကဥပိ္ပခာတဏှိရဏစိတ်နဲ့ပဋိတန်နေယူွားလို့သူတို့ကပဋိတန်နေစိတ်ဒီတစ်ပါးလေးပဲဖြစ်လို့သူတို့ကဧကတသင်ကြီးအိုကျွန်တော်ပထမဇန်ဆိုလို့ရှင်လေပထမဇန်နဲ့ရူပဝါစရာကုသို၅ပါးတည်းကတစ်ခုခုလောက်လိုက်လို့ရှင်အဲ့ဒီလူကပထမဇန်ကိုရောက်သွားရင်သူ့ရဲ့ပဋိတန်တဲ့စိတ်ကလည်းပဲတစ်ခုပဲရှိလို့သူတို့ကြတော့နာနာထကာယဧကတတင်ပြီ
တော့ကျွန်တော်ကသိရမှာကပထမဆောင်ရောက်တဲ့ပြမာတွေမှာလည်းပဲကိုကာယတကိုးတွေကွာတယ်လေတချို့ကအယောင်ကတအားထွက်တယ်တချို့ကနည်းနည်းပဲထွက်တယ်ဒါကြောင့်လို့ကျွန်တော်ပထမဆောင်မှာသုံးခုမှာကျွန်တော်တို့လေအဲဒီဒီမြမပါရိသစ္စာမြမပရောဟိတမဟာပြမာဆိုပြီးတော့မြမတွေတော့အမျိုးမျိုးကွဲနေတော့အဲသူတို့ကကိုကာယအမျိုးမျိုးရှိတယ်စကားမစကျွန်တော်တို့ပြမာတွေကပုံမှန်တန်တာကြည့်လိုက်ဆိုယောက်ျားပုံပဲဒါပေမဲ့စာထဲမှာဗာရေးထားလဲဆိုတော့အမျိုးသမီးတွေကဒီဘဝမှာယူပါဝါစရကုသိုလ်လုပ်လိုက်လို့မြမဖြစ်လို့ရှိရင်တဲ့ကျွန်တော်တို့ပထမဆံပုံကမဟာပြမာကိုသူတို့မဖြစ်အောင်အဲ့ဒါသူတို့စာထဲမှာဘာကြောင့်လဲတော့မပြောတာဒါပေမဲ့စာအုပ်တုတ်ကတော့ပြောတယ်အမျိုးသမီးဖြစ်လာပြီဆိုရင်တဲ့သူတို့မှာတတဝရိယဓမ္မာရီပညာဆိုတဲ့ဒီအဒီပတိ၄ပါးကနည်းနည်းလေးနည်းတဲ့သဘောရှိတဲ့အတွက်ကြောင့်သူတို့တွေကအမျိုးသမီးတွေဒီကျွန်တော်တို့မဟာပြမာဖြစ်လေမရှိဘူးတဲ့တခြားပြမာတွေတော့ဖြစ်နိုင်တယ်ဒါပေမဲ့ပုံပန်းတန်တာကဒီဘဝကအမျိုးသမီးကဟာလာကျွန်တော်တို့ကွယ်လွန်သွားလို့ပြမာသွားဖြစ်လို့ရှိရင်ဟိုကျတော့ပုံပန်းတန်တာယောက်ျားပဲသူတို့မှာကျွန်တော်တို့ယောက်ျားမိမတို့အင်္ဂါနမိတ်တွေတော့မရှိဘူးအဲသူတို့ကယောက်ျားလိုပဲစကားပြောတဲ့အတန်တွေပဲအကုန်လုံးယောက်ျားပဲဖြစ်သွားတယ်အဲ့ဒါအဲ့တော့ကျလို့ကိုကအမျိုးသမီးတွေကကိုကစုပန်တယ်ဆိုပါတော့ယောက်ျားစုပန်တယ်ဆိုလို့ရှင်တော့သူကဟိုကျွန်တော်တို့ကဖြစ်နေတယ်ကျွန်တော်တို့ခုနကလူကမဟာပြမဆိုတာလေအဲ့အဲ့ဒီဟာဖြစ်နေတယ်ဒါပကပြမဆိုရင်ကျွန်တော်ကသိရတယ်ကိုယောက်ျားအဲ့တော့အဲ့ဒီပုံတွေမှာရှိတဲ့လူတွေကယောက်ျားဘဝတည်ပြီးတော့အဲ့ဒီမှာပြမဖြစ်သွားတာအဲ့တော့အမျိုးသမီးတွေဆိုလို့ရှင်ဗေနမဇန်တခြားပုံတွေမှာတော့သူကပြမဖြစ်ရင်ဖြစ်မှာဒီမဟာပြမတော့မဖြစ်ရဘူးတဲ့အဲ့ဆောက်ထက်မှရေးထားတာကိုပြောပြတာပါအဲ့ဒါတော့ကျွန်တော်ကလည်းဒေချာမတိဘူးလေတို့တို့ရေးတာကိုကျွန်တော်ပြောပြရအောင်နောက်တစ်ခုကဒုတိယဆံပုံဒုတိယဆံကြတော့ဧကတကာယကိုကာယတွေအတူတူပဲတဲ့ဟောဒီမှာရှိတဲ့ပြမာတွေကြတော့ကိုအယောင်အစင်းတွေကအကုန်အတူတူလောက်ပဲဖြစ်သွားပြီတဲ့နာနာထတင်ကြီးတဲ့ဆိုပဋိတန်တွေစိတ်ကြအမျိုးမျိုးဘာဖြစ်လို့အဲ့လိုပြောရလဲဆိုတော့ဒုတိယဆံပုံရောက်သွားတဲ့ပြမာကြီးဒုတိယဆံကုသိုလ်ကိုလုပ်တဲ့သူကလည်းဒုတိယဆံကိုရောက်တယ်တတိယဆံကုသိုလ်လုပ်တဲ့ပုဂ္ဂိုလ်လည်းဒုတိယဘုံကိုရောက်တယ်ဒုတိယဆံအဲ့တော့ဒီမှာနည်းနည်းရှုပ်တာကကုသိုလ်သမားတွေကမြင့်ပြီးတော့ဘုံကြတော့တစ်စစ်နေရတယ်တတိယဆံဘုံကနေစပြီးတော့တတိယဆံကုသိုလ်ဒီဘာဝဆကုသိုလ်ကိုကလုပ်လိုက်လို့ငါတို့တတိယဆံသွားမှာပဲလို့တော့မယူဆရဘူးသူကပဋိသင်နေနေတတိယဆံဒီဘဝမှာရောက်သွားတဲ့ကုသိုလ်ကြီးဒုတိယဆံဘုံပြင်မာသွားဖြစ်တယ်ဒုတိယဆံဘုံကပြင်မာသည်ဒုတိယဆံပုံမှာပဲဖြစ်ပြီးတော့တတိယဆံပုံကပုံကိုဒီဒုတိယဆံပုံကိုသွားတယ်ဒီစင်စင်နဲ့မျိုးသွားတယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီမှာစတုဒ္ဓဆံပုံဒီမှာကုသိုလ်ရထားတဲ့ပုံကိုဒီသူကသူ့ရဲ့လားရသည်တတိယဆံပုံကိုပဲသွားတစ်စင်စင်နဲ့ပြီးတော့အဲ့လိုသွားကြတယ်ဟောပြင်စမဆံရတဲ့ပုံကိုဒီစတုဒ္ဓဆံပုံကိုသွားတယ်အဲ့လိုသူတို့ကဒါသူတို့ရဲ့ဓမ္မနိယမတွေပေါ့လေဒါတွေကကျွန်တော်တို့ကတော့မသိဘူးပေါ့အဲ့တော့မြတ်စွာဘုရားပြောပြလို့ကျွန်တော်တို့ကလေ့လာထားတယ်အဲ့တော့အဲ့ဒါတွေကကိုယ်ကဒါအတိတ်ပဲဖော်လို့သွားလို့ရပြီပေါ့ဧကတကာယဧကတတင်ကြီးဆိုတော့ကိုကာယလည်းပဋိသင်္ဍေစိတ်ကလည်းပဲတခုပဲကိုကာယလည်းတခုပဲအဲ့ဒါပါလဲဆိုတာတရားစံပုံသားတွေဝေဟဖို့လို့တုတ်တဝါဒ၅ဘုံတုတ်တဝါဒ၅ဘုံဆိုတာဟိုနေ့ကကျွန်တော်ပြောခဲ့တယ်လေအဲသူကအနာဂံနေပဲတက်တက်နေရတယ်အနာဂံနေပဲဆိုတော့သူတို့တွေကအကုန်လုံးကကျွန်တော်တို့ဒီသုဒ္ဓဆံဝိဘက်တစ်ခုတည်းနဲ့တတိယဆံပုံကိုသူကွာကြတော့အဲ့ဒီမှာရှိတဲ့ပုဂ္ဂိုလ်တွေဒီသူတို့ရဲ့ပဋိသင်္ဍေစိတ်ကြီးအတူတူပဲဖြစ်တဲ့အတွက်ကြောင့်သူတို့ဧကတတင်ညီလို့ခေါ်ပါတယ်တဲ့အဲ့ဒီမှာဧကထကာယတင်ညာနတ်တိတဲ့အတင်ညတာသူတို့ကြတော့ကိုယ်ကာယတစ်မျိုးပဲတင်ညာစိတ်မရှိဘူးတဲ့အတင်ညတာဟင်အဲ့ဒီပုဂ္ဂိုလ်တွေကကျွန်တော်တို့ကအဲလေတို့ပြောပြချင်တာအတ္တဉာဏ်နဲ့ပတ်သက်လို့ကျွန်တော်မှတ်သားစရာလေးကိုကျွန်တော်အဲ့ဒါလေးသတိထားအဲ့ဒါဘာလဲဆိုတော့ကျွန်တော်ကဒီဘဝမှာဓမ္မမိတ်ဆွေတို့ကျွန်တော်ကဆိုပါတော့တိဟိပုဂ္ဂိုလ်ဖြစ်တယ်ကျွန်တော်ကတရားတွေအားထုတ်သမထတွေအားထုတ်တော့ကျွန်တော်တို့ကဆိုပါတော့ပင်စမဇံကုသိုလ်တော်ရပါတယ်ဇန်၅ခုမှာကျွန်တော်၅ခုဆိုတော့ရပြီရတဲ့အခါကျတော့အဲ့ဒီသမထသမားတွေကဘယ်လိုဖြစ်တယ်လဲဆိုတော့သူကစိတ်ကူးပေါက်လာတာလောကီမှာတဲ့ဒီစိတ်ကနေချေလဲနေတာစိတ်ရှိလို့ဟိုဟာလှုပ်ခြင်းတရားလှုပ်ခြင်းစိတ်ကသွားရင်သူကလိုက်လို့စိတ်တမရှိရင်ဘလော့ကောင်းလိုက်မလဲဆိုတော့အတွေးပေါက်လာတဲ့အခါကျတော့အဲ့ဒီပုံကိုကဘာပြောသလဲဆိုလို့ရှိရင်ဒီစိတ်မရှိတဲ့အခြေအနေဆိုသိကောင်းမှာပဲဆိုတော့သူ့ရဲ့ direction ကဟိုဘက်ကိုနည်းနည်းသွားတဲ့အခါကျတော့ဒီဘဝမှာတော့တိဟိတ်ကြီးဖြစ်သွားတယ်ဒါပေမဲ့လို့ကတေသွားတဲ့အခါကျရင်သူကယူပါဝဆရဆံ
ပြင်းစမဆောင်ရထားတဲ့အတွက်ကြောင့်သူကပြန်မာတော့ဖြစ်ရမယ်ဒါပေမဲ့သူကစိတ်ကိုသူကမကြိုက်တဲ့ပုံကိုဖြစ်တဲ့အတွက်ကြောင့်မလို့အဲသူ့ရဲ့အာတိတအတိုင်းပြန်မာသွားဖြစ်တဲ့အခါမှာအတင်ညတ်တဘုံကိုဝါပြီးတော့ဖြစ်တယ်ဖြစ်တဲ့အခါကျတော့ဒီဘဝမှာရှိတဲ့နောက်ဆုံးကိုရှိသွားတဲ့ကိုခန္ဓာကြီးအတိုင်းဟိုမှာတွားပြီးတော့ကျွန်တော်ပဋိတန်တွေယူတယ်ယူတော့ကျွန်တော်ကဘာတွေ့လဲဆိုလို့ရှိရင်စာအုပ်ထဲမှာနှစ်မျိုးတွေ့တယ်အဲ့ဒါလေးကကျွန်တော်တို့နည်းနည်းလေးဟိုသတိထားအတင်ညတ်တာတဲ့အတင်ညတ်တာပုဂ္ဂိုလ်ကအဲ့ဒီမှာမြမာဖြစ်သွားရင်သူ့ကိုဒုက္ခတိအာဟိပုဂ္ဂိုလ်လို့ခေါ်လိုက်တယ်အဲ့တော့ဒုက္ခတိအာဟိဆိုတာကကျွန်တော်လူပြည်မှာရှိရင်ကျွန်တော်လူကျိုးလူခန်းတွေပေါ့နတ်တွေဆိုလို့ရှိရင်လက်စတူမာရီနတ်တွေအခိုင်းအစင်ဖြစ်တဲ့ပုံကိုလေဒုက္ခတိအာဟိလို့ခေါ်လိုက်တာဒါကြောင့်မို့ကိုယ့်ရဲ့မိသားစုထဲမှာမွေးလာတဲ့ကမျက်စိကန်းနေတဲ့နားကန်းနေတဲ့အနေနဲ့စကားမပြောနိုင်ဘူးအဲယောက်ျားမဟုတ်မိန်းမမဟုတ်နောက်ပိုင်းလာလိမ့်မယ်လေအဲ့ဒါအဲ့ဒီဟာတွေဆိုရင်ကျွန်တော်ဒုက္ခတိအာဟိလို့ခေါ်တယ်လေအဲ့ဒီပုံကိုလေကအဲဒီနိုင်ငံမှာတည်များတာပေါ့ဒါပေမဲ့တို့အဲ့လိုသွားပြောလို့မရပါတရားဆွဲခံရမယ်မွေးလာတဲ့က mentally handicapped တွေအဲ့ဒါလေအဲ့ဒါလေပေါ့နောက်ပြီးတော့ဟိုအမျိုးမျိုးရှိတယ်လေဘာယောဂါတွေလို့ Asperger တို့ Autism တို့အဲ့ဒီဟာတွေကပါလာတဲ့ကြတော့ဟို learning difficulty ဆိုပါတော့အဲ့ဒီပုံကိုတွေကဒုက္ခတိအာဟိတ္တိဒီပုံကိုတွေကတော့ဒီဘဝမှာဘယ်လောက်ပဲတရားအထုတ်ရလို့မရတော့ဒါကြောင့်ကျွန်တော်တို့ဟိုမွေးလာလို့ရှိရင်ကိုယ့်ရဲ့တာသမီတွေအဲ့လိုဖြစ်နိုင်မိဘတိတတ်တယ်ဆိုရင်သူတို့ကဒီဘဝမှာတော့တရားလို့မရနိုင်ကြတော့သူတို့ကိုနောင်ဘဝမှာဒီဒုက္ခတိအာဟိတ္တိကလွတ်သွားအောင်မိဘကလှုပ်ပြရအဲ့တို့ကလည်းဖုန်းကြောင်းတွေဘာတွေခေါ်လာတရားတွေဘာတွေနားခိုင်းတရားတွေပဲကျင့်ခိုင်းအဲ့လိုလုပ်ရအဲ့တော့ခုနကျွန်တော်ပြောချင်တဲ့အာတညတပုဂ္ဂိုလ်ကအဲ့ဒီမှာစိတ်မရှိဘူးဆိုတော့လူတွေကောင်းကြီးလိုပဲအဲ့ဒီမှာပြမကြီးမှာသွားပြီးတော့နေတယ်အဲ့ရောင်ဝါတည်းရတော့ရှိတယ်အဲ့ဒီပုဂ္ဂိုလ်ကိုစာအုပ်တစ်စုကတော့ဘာပြောလဲဆိုတော့သူကအာဟိတ်ကုသလဒီကျွန်တော်အာဟိတ်ဒုက္ခတိအာဟိတ်ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်ဒီလိုတဲ့သူ့ရဲ့ပဋိသင်္ဍေစိတ်ကြီးတဲ့ဥပိ္ပခတန်တေနာစိတ်ဖြစ်ရမယ်သူစားကဆိုးတယ်တချို့စားကတော့မဟုတ်ဘူးတဲ့သူကဖြစ်လာတာပြမဖြစ်လာတယ်နံပါမလာတဲ့ကြောင့်လို့သူကပဋိသင်္ဍေယူတဲ့ခါမှာဇီဝိတနဝကကလာယုံနေပဲသူကပဋိသင်္ဍေယူတယ်တဲ့အဲ့လိုလေးနှစ်ချက်ကွဲနေတယ်လေအဲ့ဒါလေးကတော့ကျွန်တော်ကတော့ဘာကိုတိုက်လဲဆိုရင်ဇီဝိတနဝကကလာဆိုတာယုံမပါနံမပါပဲနဲ့နဝကကလာအဲ့ဒါနဲ့သူကပဋိသင်္ဍေယူလာတယ်ဆိုရင်တော့ပို့ပြီးတော့တဘာဝကြအဲ့လိုပြောချင်တာလေဒီဘဝမှာတိတိကျကျဖြစ်ပြီးတဲ့စူးစမ်းရတာပထမဇန်ဒုတိယဇန်တတိယဇန်ဆိုပြင်စမဇန်လဲရရလဲရရောတည်လဲတည်သွားအတ္တညတဆိုတာတရားလို့မရတော့ဘာလို့နာမမရှိတာတရားလဲနားလို့မရတရားလဲရှုလို့မရတဲ့ကြောင့်လို့အဲ့ဒီပုံကိုယ်တွေဟာတည်သွားပြီးရင်အဲ့ဒီမှာကဘာပေါင်းချီယောက်များစွာနေပြီးလို့ရှိရင်ပြန်ဆင်းလာတယ်ဆိုတော့အောက်ကိုပဲလေအဲ့တော့တိတ်ပြီးတော့အသေးနာဖို့ကောင်းတော့ပြောချင်တာလေကျွန်တော်ရပ်ပစ်ရှိပါကိုပြောချင်လို့ကျွန်တော်ဘုရားရှင်ရှုပ်ကိုရဟလာရပ်ပစ်ရှိပါယံမျိုး၅ပါးဝိပါတိတရား၄ပါးပြဒနာတရား၅ပါးဘာကြီးတော့မသိဘူးကျွန်တော်အဆုံးရကြတာပဲလေအဲ့တော့ဒီမှာအခုရပ်ပစ်ရှိပါအကြောင်းလေးကိုပြောပြချင်လို့အဲ့ကျွန်တော်ရပ်ပစ်ရှိပါဆိုတာကဘာ၄လဲလို့ပြောကြွင်လေဟိုတနေ့ရအောင်ဟိုတစ်ပတ်ကကျွန်တော်ပြောရမလားဒီမှာပြရောက်တော့ကျွန်တော်အမျိုးတွေကအမလီတဲ့နင်တို့ကအင်္ဂလန်နေတာပို့ကိုအထင်ကြီးနေတာတဲ့အမလီမဲလာရွေးလိုက်နေအင်းတို့ကရပ်ပစ်ရှိပါရောက်တယ်မဟုတ်ဘူးရပ်ပစ်ရှိပါဆိုတာအဲ့ဒါနဲ့မဆိုင်ဘူးတို့ပြောလို့လည်းနားမလည်ဘူးဘာလို့တို့ကစာမမတင်ထားတာ哦အဲ့တော့ရပ်ပစ်ရှိပါလို့ပြောပြီဆိုရင်ကျွန်တော်ကတိထားမှာနော်အဲ့ဒါလေးကလေနံပါတ်1ငရဲဘာခုလို့မှမရဒါတမမဆိုလို့စောက်ထားမှရှိဒါကတတိယလို့ထပ်ပြောပြောရည်တိရစ္ဆာန်နဲ့ငရဲတရိစ္ဆာန်ပိတ်တာနံပါတ်3အတူရကယ်ကိုပြိတ္တာထဲမှာထည့်လို့ကျွန်တော်ထပ်ပြီးတော့အဲတော့ရပ်ပြရှိပါမှာသုံးခုရအဲနောက်တစ်ခုကနံပါတ်4ကလူပုံကရပ်ပြရှိပါရှိအဲ့ဒါပါလေဆိုတော့ကျွန်တော်တို့နိယတမိစ္ဆာဒိဋ္ဌိတဲ့အဲဒီလိုအယူရှိတဲ့ပုဂ္ဂိုလ်ကသူ့အတွက်ကလူပုံရောက်နေပြီမယ်လို့ရမပြီမနေပြီမယ်လို့အဲ့ဒီလူကရပ်ပြစ်ရှိပါတယ်မှာပါသွားပြီ။နိဒာမိစ္ဆာဒိဋ္ဌိဆိုတာဗာလဲဆိုတော့အကြောင်းတရားကိုလက်မခံဘူး။မကြိုက်တဲ့မကောင်းတာတွေလုပ်ဘာလုံးလို့ဖဲရဲရဲချက်တိုက်တိုက်ဘာမှမပြတ်တာမရှိဘူး။ဘာမှအာဟုသူဆိုတာမရှိဘူး။အဲ့ဒီအကြောင်းတရားကိုပယ်တဲ့ပုံကိုလေ။အဲ့ဒါဒီအကြောင်းတရားတွေကိုပယ်အောင်လို့ဆိုတာအကျိုးတရားပယ်တဲ့လူလည်းရှိသေးတယ်။စိုက်တာလို့တဲ့အာဟုသူဆိုတာလူတွေတက်တက်ချောက်နေတာတဲ့။အဲ့တော့
လူဖြစ်လာရင် enjoy the life တဲ့အဲ့ဒီကောင်တွေကြတော့သူကအကျိုးတရားကိုလက်မခံတဲ့ပုံပုံတွေနောက်တစ်ယောက်ကြတော့အကြောင်းရောအကျိုးလက်မခံအဲ့ဒီနိယတမိစ္ဆာဒိဋ္ဌိရှိပြီဆိုရင်တင်ကြပေါက်ငရဲပြီးတွားတယ်ဒီလိုပုံပုံတွေလေအဲ့ဒါကလူပုံမှာဖြစ်ပြီးတော့ဘယ်မှာပဲနေနေဘယ်နိုင်ငံပဲနေနေတီဟိုနေနေဗမာပြည်နေနေအဲ့ဒီအယူဆရှိတဲ့ပုံပုံတွေဒီအပယ်လေးပုံတွားတော့သူ့အတွက်ကဗမာပြည်တို့ဗမာပဲနေနေအဲ့ဒါသူ့အတွက်ရပ်ဖြစ်ရှိပါအဲ့ဒါလေးကျွန်တော်သိရအထူးသဖြင့်ကျွန်တော်တို့ဟိုစိမနာဆရာဦးကျော်တောင်ပြောသေးတယ်ကျွန်တော်တို့ဆရာဝန်လောကမှာဆိုရင်ဒါလည်းသိညာတာသူကစီဆောင်ပညာသင်ထားတဲ့ခါကျတော့အကြောင်းနဲ့အကျိုးနဲ့ဆိုတော့နားမလည်တဲ့ခါကျတော့ဒီဘောနေမဖြစ်ဘူးတဲ့ဒါတွေမယုံဘူးတဲ့ကျွန်တော်ပြီးခဲ့တဲ့ဘက်ကမနေ့ကကျွန်တော်ဆာမဲသွားပြီတော့ဆရာဝန်သင်ရနေပြီတော့မြင့်မို့တောင်အကြောင်းလေးနည်းနည်းပြောပါဆိုတော့ပြောကံတိကျတော့ဆရာဝန်တယောက်နဲ့ပဲလာတယ်ကျွန်တော်ကလည်းနတ်ပြည်ရဲ့ယုံတာမဟုတ်ဘူးတဲ့ခင်ဗျားပြောလို့အားနဲ့လို့လာနားထောင်တယ်အဲ့ဒါပြောရရှိသေးတာဟမ်မရဘူးမရပြီလဲသူမယုံဘူးတဲ့အဲဘယုံမဲ့ခဏတော့ငင်းငင်းလေးနားထောင်ပါလို့မင်းနဲ့မေတ္တာရက်ကန်တိုင်းပြောရအဲ့တော့အဲ့ဒီပုံပေါ်တွေကလည်းပဲလူဘဝနေပြီလို့ရပ်ဖြစ်ရှိပါတယ်မှာပါတယ်နောက်တစ်ခါလူဘုံမဲ့ဘုရားယဟန္တာတွေမလာနိုင်တဲ့ပစ္စန္ဒရေအေရီယာပစ္စန္ဒရေအဲ့ဒါကတော့ဘာလဲဆိုတော့လေဥပမာအားဖြင့်မြောက်ဝင်ရိုးစွန်းမှာအာတိတ်မှာအန်တာတိတ်တို့ဘယ်လူမှသွားတော့ဘုံကြောင်းသွားမဖွင့်နိုင်ဘူးလေဆိုတော့တရားဟောမဲ့လူလည်းမရှိဘူးအမှန်ဝေးကွာတဲ့နေရာတွေမှာဆာဟာရာတဲကန်တိုင်းမှာဘယ်ဘုံကြီးကသွားပြီးဘုံကြောင်းသွားဖွင့်နိုင်မလဲပူလို့မှာအဲ့လိုနေရာတွေကြောက်လဲရပ်ဖြစ်ရှိပါတယ်မှာပါတယ်ဆိုတော့ကျွန်တော်တို့ကနားကိုရှိသွားပြီနော်နောက်6ခုကျွန်တော်တို့ဗာလဲဆိုတော့ကအဋ္ဌညတအဲဒါဟာအဋ္ဌညတဆိုတာအခုနပုံပုံပြဘာကြီးဖြစ်သွားတယ်ဘာမှစိတ်မရှိတော့ဖျားလဲဖူလို့မရတရားလဲနေမရအဲ့ဒီအဋ္ဌညတဖြစ်သွားရင်အဲ့ဒီဖြစ်တဲ့ဘုံဌာနတို့ဒီရပ်ဖြစ်ရှိတဲ့ပါရမဘာသွားရောအော်ပြမဖြစ်ပြတော့အသေးနာဖို့ကောင်းတာအပြစ်တပြစ်ရှိပါအဲ့ဒါကြောင့်ကျွန်တော်တို့ကတရားတွေပါရင်အထုတ်လို့ရှိရင်တမထောက်လုပ်မယ်ဆိုလုပ်ပါကောင်းတယ်ဆရာနဲ့ကပ်ပြီးတော့နေမို့ဆိုရင်ကျွန်တော်တို့ဟိုနေကိုယ့်ရဲ့ intention ကလွဲသွားရင်အဲ့ဒီကိုရောက်သွားမယ်နောက်တစ်ခုလာအောင်မယ်အရူပဥထုဇင်းနဲ့ဟောသူကလည်းပြမဘုံပဲအမလေးကျွန်တော်ကအစမသိဘူးပြမဆိုအထင်ကြီးတာပေါ့အဲ့တော့အရူပဆိုတာကရုပ်မရှိဘူးဆိုတာဒီမှာမျက်စိနဲ့နားနဲ့အာယုံတို့ကမရဘူးမရတော့နာမည်ရှိတယ်ရုပ်ကမရှိတဲ့အတွက်ကြောင့်မလို့အဲ့ဒီမှာသောတာပန်တောင်မရှိဘာဖြစ်လို့သောတာပန်မရှိတယ်လဲဆိုတော့သောတာပန်ဖြစ်ဖို့ကတဲ့ပရာတောဂောတပစ္စည်းရှိရတယ်ပရာတောဂောတဆိုပရာတောဆိုတာအခြားသောပုဂ္ဂိုလ်ဂောတဆိုတာပစ္စည်းအခြားသောပုဂ္ဂိုလ်ကတရားဟောတာကိုနာမအခြားသောပုဂ္ဂိုလ်တွေရေးတဲ့စာအုပ်တွေဖတ်မှအခြားသောပုဂ္ဂိုလ်တွေကိုကျွန်တော်ကတော့မှတတစိတ်တွေဖြစ်လာပြီးတော့တတစိတ်တွေတက်လာပြီးတော့တရားသူကရတာသောတာပန်ဖြစ်ဖို့ကပရာဒောဂောတာမရှိတဲ့နေရာကြီးဆိုရင်ဘယ်တော့မှသောတာပန်မရဘူးဒါကြောင့်အရူပဗျမာဖြစ်သွားပြီဥထုဇဉ်နော်အရိယာတို့ကနှစ်မျိုးရှိတယ်အရူပပုံမှာအရိယာအရူပဗျမာရှိတယ်လို့ဥထုဇဉ်အရူပဗျမာရှိတော့အဲ့ဒီဥထုဇဉ်အရူပဗျမာတွေကသူကအဲ့ဒီမှာတွားပြီးတော့မြန်မာသွားဖြစ်ပြီဆိုရင်တရားလဲနားလို့မရတော့သူ့အတွက်ကကျွန်တော်တို့ရပ်ဖြစ်ရှိပါတယ်မှာပါသွားရောအဲ့တော့မြန်မာဖြစ်ပြီးတော့ရပ်ဖြစ်ရှိပါတယ်မှာပါတယ်အဲ့ဒီနှစ်ပေါ်တိတ်အသေးနာဖို့ကောင်းဒါကြောင့်မလို့ကျွန်တော်ကတိထားမှာကဒီရပ်ဖြစ်ရှိပါတယ်မှာကျွန်တော်တွေကပါတာမပါတာတာထာဒီလူပေါ်မှာနောက်ထပ်ကြံသေးတယ်ကျွန်တော်လေအဲ့တော့ထားတော့ဒီအာသင်ညတဒီမြန်မာကိုရောက်သွားပြီဆိုလို့ရှိရင်ပုထုဇဉ်နေနဲ့ရောက်သွားမယ်ဆိုရင်သူကရပ်ဖြစ်ရှိပါဖြစ်တော့အချိန်တိုင်းအောက်ကိုပဲပြန်ဆင်းတယ်ဒီအာသင်ညတအချိန်တိုင်းအောက်ကိုပဲပြန်ဆင်းတော့ကိုစူးစမ်းခဲ့ရတဲ့တမထကိစ္စဝိစ္စတွေကအချင်းချင်းဖြစ်သွားတယ်လေအဲ့ဒါကိုကျွန်တော်ပြောချင်လို့ဒါကြောင့်မလို့တမထတွေလောက်တာကတော့ကောင်းတော့ကောင်းပါရဲ့မလောက်တာလို့ရှိရင်အဲ့ဒီအာသင်ညတဘုံကိုရောက်သွားမယ်အရူပဘုံကိုပုထုရှင်နေနဲ့ရောက်သွားမယ်ဆိုလို့ရှိရင်မရဘူးတဲ့နောက်တစ်ခုကျွန်တော်ဒီအလူဘုံမှာကျွန်တော်ဟောရှိသေးတယ်ညမှာတူစနာမရှိပေါ့ခါပါလို့ကျွန်တော်လူပေါ်ပါလေအဲသူကတပ်ကြီးရှိပါအဲဒီပုံကိုရတော့ကုဏ္ဍကလို့ပေါ့ဒီအကုတ္တဒီနိဒာမိစ္ဆာဒိဋ္ဌိလည်းရှိတယ်နောက်ပစ္စံတရကိုရောက်နေတဲ့ပုံကိုနောက်တစ်ခုကသူတို့ကဘာခေါ်လဲဆိုတော့ကျွန်တော်တို့ဒီ
ဘုရားတရားကိုမယုံကြည်တဲ့ပုံကိုယ်တွေအဲ့တော့ဗမာပြည်မှာနေတယ်သူကရွှေဘုံဘုရားရှင်လို့ရွှေဘုံဘုရားဟုတ်တာသွားပြီးတော့ကတော့လိုက်တာသူ့ရဲ့ရှင်ထဲမှာဟဲ့လားတစ္ဆာ၄ပါးတရားနားမလို့ပဋိစ္စသဘောပါနားမလို့ဘာမှနားမလို့ဆိုရင်အဲ့ဒီပုံကိုယ်တိသူဟာလူပြည်မှာရောက်နေဗမာပြည်မှာနေနေတိဟိုမှာနေနေဗမာနေနေသူ့ဘက်ကအဲ့ဒါရပ်ပြီးရှိပါပြီဒါကြောင့်ကျွန်တော်ကတိရအဲ့တော့ဘျောင်းမြန်ပြန်ပြောရင်ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကဗမာပြည်နဲ့ဝေးနေတယ်တို့ရတဲ့အပြီးမှာတရားတွေကိုကျွန်တော်လေ့လာတယ်မိမိစွမ်းနိုင်တယ်လို့ဟဲ့လားကျွန်တော်တို့ဖရာတရားကိုကျွန်တော်ယုံကြည်တယ်ကိုးကွယ်တယ်ဟဲ့လားသင်္ကန်းတွေကတ်တယ်ဆိုးနေကတ်တယ်အဲ့ဒါအရေးကြီးတာပြောချင်တာရပ်ပြစ်ရှိပါဆိုတာမိမိရဲ့ရင်ထဲမှာမြတ်စွာဘုရားဆုံးမထားတဲ့အဆုံးမသာသနာမိမိရင်ထဲမှာရှင်အဲ့ဒါရပ်ပြစ်ရှိပါမဟုတ်တော့ဓမ္မသွားနေပြောချင်တာအဲ့တော့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ဟာတကယ်လို့များမြောက်ဝင်ရုပ်စမှာသွားပြီးတော့သွားနေအဲဓမ္မမိတ်ဆွေတက်ကတော့အဲ့ဒီနေရာဟာရပ်ပြစ်ရှိပါမဟုတ်ဘူးလို့ပြောတယ်ဒီပဲဘလောက်ပဲဟိုနေမဲ့ဖြစ်ဖြစ်အဲ့ဒီမှာသွားနေတော့တရားဖျားအကြောင်းတရားတော့နားမလဲဘူးဓမ္မအကြောင်းနားမလဲဆိုရင်ဘယ်ရက်နေနေအဲ့ဒါသူ့အတွက်ကရပ်ပြစ်ရှိပါဒါလေးကိုကျွန်တော်ပြောပြချင်တယ်ဒီမှာကျွန်တော်ပြောပြချင်တာအဲ့ဒီမြမာတွေဖြစ်သွားပြီမလို့ရပ်ပြစ်ရှိပါဒီမှာပါတယ်ဆိုတာလို့ကျွန်တော်ပြောပြချင်တော့အဲ့ဒါလေးကလေကျွန်တော်အများနဲ့သတိထားဖို့ကောင်းအဲ့ဒါလေးကိုကျွန်တော်ပြောပြသွားပြီးတော့နောက်တစ်ခါကျတော့ကြံနေတဲ့ပုံတွေထဲမှာလေးပုံကတော့ကျွန်တော်အယူပါပုံတွေရတဲ့သူတို့ကတင်ညာတစ်ပါးစီပဲရှိလို့သူတို့ကတော့ကျွန်တော်ဘာခေါ်လဲဆိုလို့ရှိရင်အဲ့ဒါတင်ညာတစ်ပုံစီရှိတဲ့အတွက်ကြောင့်မလို့တဲ့အဲ့ဒီအယူပါပုံတွေတခုချင်းကောက်လိုက်တဲ့ခါမှာကျွန်တော်ကိုးပုံဖြစ်သွားပါတယ်ဒါကတော့လေကိုယ်ကိုဟုတ်တူတာပါကျွန်တော်ပြောပြချင်တာအဲ့နောက်သူကမြတ်စွာဘုရားဘယ်လောက်ပေါ်လဲဆိုရင်ပုံတွေကိုပြောတာကျွန်တော်တို့အပယ်လေးပါးလည်းပြောတယ်လူပုံတွေပြောတယ်နတ်ပုံတွေပြောတယ်ပြောရမယ်ဘုရားမျိုးမျိုးကျွန်တော်တို့နားလည်အောင်အခုကတည်းကကျွန်တော်တို့ကိုယ်ကာယနဲ့စိတ်နဲ့ခွဲခြားပြီးတော့ကျွန်တော်တို့သင်ပြပေးတယ်ပေါ်ပြောပေးတယ်အခုတခါဝေါ်ကာရာတဲ့အဲ့ဒါလေးကကျွန်တော်တို့က apply လုပ်ဖြစ်တယ်ဝေါ်ကာရာလေတော့ဓမ္မမိတ်ဆွေတို့ကျွန်တော်ကြားဘူးတော့ပင်စဝေါ်ကာရာပုံသားစတုဝေါ်ကာရာပုံသားဧကဝေါ်ကာရာပုံသားတော့ကျွန်တော်တို့ကမိမိုင်တင်နေတော့အဲဒီဝေါ်ဟာရာလေးကိုကျွန်တော်သိအောင်ရင်လုပ်ရမယ်လေဝေါ်ကာရာဆိုတာလေဒီမှာကျွန်တော်တို့ဘာဝတ်ပါမယ်ကြောက်ဝေါ်ကာရာဆိုရောပြုံးခြင်းအတိပ္ပယ်ဒီကျွန်တော်တို့ရုပ်တဲ့နံနေရောပြုံးနေတဲ့အစုဝေးကိုခန္ဓာလို့ခေါ်တာလေကျွန်တော်တို့ဓမ္မမိတ်ဆွေတို့ကခန္ဓာပေါ့ဗျရုပ်ဝေါ်နံရောရောပြုံးနေလို့အဲ့ဒါကိုတနည်းအားဖြင့်ခေါ်မယ်ဆိုရင်တဲ့ဝေါ်ကာရာလို့လည်းခေါ်လို့ရတယ်တနည်းအားဖြင့်ဆိုလို့ရှိရင်ကျွန်တော်ကခန္ဓာအစုပေါင်းကိုဝေါ်ကာရာပင်စဝေါ်ကာရဆို၅မျိုးရှိတယ်တဲ့ခန္ဓာအစုဝေးအဲကျွန်တော်တို့ဓမ္မမိတ်ဆွေတို့ဟိုးအရင်ကကျွန်တော်ပြောခဲ့တယ်လေခန္ဓာ၅ပါးကိုချက်တဲ့နည်းလေးရယာဝတာဆိုတော့ကျွန်တော်ချက်တယ်လေဒီလိုသွားမယ်ဒီလိုပြန်လာတယ်ခန္ဓာ၅ပါးကိုပြောရင်ယူဘက်ခန္ဓာဝေဒနာခန္ဓာသင်ညက်ခန္ဓာဒီလိုသွားတယ်သင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာအဲခန္ဓာ၅ပါးကိုချက်ချင်ရင်ယာဝတာလေးကိုမှတ်တာကျွန်တော်တို့အောစာယူဘက်ခန္ဓာဝိညာဉ်ခန္ဓာတင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဒါကယုတ်ပိုင်းဒါနံပိုင်းအဲနံခန္ဓာ၄ပါးပေါ့ကျွန်တော်ကိုခန္ဓာပါလေဒီလိုရှင်နံဒါယုတ်လို့ရှိတယ်လေအဲဒီ၅ပါးစလုံးရှိလို့ရှိရင်ပင်စဝေါ်ကာရဝေါ်ကာရဆိုတာကယုတ်နဲ့နံနဲ့ပေါင်းထားတော့ဝေါ်ကာရခေါ်တဲ့အတွက်ကြောင့်ဓမ္မမိတ်ဆွေတို့ကျွန်တော်တို့မှာယုတ်ဝိထုတွေရှိတယ်ကိုခန္ဓာမှာကျွန်တော်တို့မှာဆိုဝေဒနာခန္ဓာရှိတယ်၊သိဉ္ဇခန္ဓာရှိတယ်၊သင်္ခါရခန္ဓာရှိတယ်၊ဝိညာဉ်နဲ့ခန္ဓာရှိတယ်။ဒါကြောင့်မို့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကပင်စဝေါ်ကာရပုံသားဖြစ်တဲ့။ဒါကိုသူကပြောတာလေ။ခန္ဓာ၅ပါးလုံးရှိတဲ့ပုဂ္ဂိုလ်လေးအပယ်၄ပုံ၊ကာမတုပ္ပတိ9ပုံ၊ယူပ15ပုံ။ယူပပြမာတွေကြတော့သူကမျက်စိအာယုံရှိတယ်၊နားအာယုံရှိလို့သူကရုပ်ရှိတယ်လို့ယူဆလိုက်တဲ့အတွက်ကြောင့်အဲဒီယူပါဝါစပုံသားတွေအထိအိုးအပယ်၄ပါးနေတော့ပယ်၄ပုံ၊လူပုံကျွန်တော်တို့ကနတ်ပြည်6ဖြတ်မြမဘုံယူပါဝစအဲဒီ15ဘုံကပုံကိုယ်တွေညပင်စဝေါ်ကာရဘုံသားကျွန်တော်တို့ကအော်စတုဝေါ်ကာရ4ပါးပဲရှိတယ်နံခန္ဓာ4ပါးပဲရှိတယ်ဝိညာဉ်ခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာအဲ့ဒါအာရူပပုံအာရူပဆိုတော့အဆိုတာမရှိတာရူပဆိုရုပ်မပါတော့အဲဒီအာရူပဘုံသားကြီးကြရင်ကျွန်တော်တို့ကစတုဝေါ်ကာရဘုံသားလို့ခေါ်ပါတယ်တဲ့ဧကဝေါ်ကာရဘုံသားတခုပဲရှိတယ်အဲ့မနာအတင်ညတလေယုတ်ကြီးပဲရှိတယ်အဲ့ဒါကိုတို့ကျွန်တော်ကဒီလိုမှတ်သားပါတယ်ဒါလေးကတော့ဟိုကျွန်တော်တို့သိချာမှာပေါ့အဲ့တော့လောကမှာတရားမှာကြောက်သလားမကြောက်သလားအဲ့မိငုံကလေ
ဆိုတာပြောတယ်ဟာမကြောက်ဘူးပဲမလေးဒါသမ်းပါတဲ့ငါတို့ကကြောက်ဘူးတဲ့တကယ်တမ်းပြောရင်မကြောက်ဘူးပြောတဲ့ပိုကြောက်တာတကယ်တမ်းလူတိုင်းလူတိုင်းကကြောက်တယ်တဲ့ဘာဖြစ်လို့အဲ့လိုပြောလဲဆိုတော့မြတ်စွာဘုရားတရားဟောပြတာလေတပ်ပေတတန်တိတန်တတတပ်ပေဘာယန္တိမေစုတော်တဲ့တပ်ပေဆိုအလုံးစုံသောတတန်တိဆိုတာထိတ်လန့်ကြောက်လန့်ဒန်တတဆိုဒန်ခတ်တာကိုပြောတယ်အဘယ်သူမဆိုတဲ့ဒန်ခတ်တာကိုခံမှကြောက်တယ်ဟုတ်တယ်ပေါ့အခုလေကဘာမှပြန်သွားပြီးတော့လေးစိတ်ကနေကိုယ်ကုိလိုက်ခါလောလောဆယ်နဲ့ကြောက်တယ်လေဘာကြောင့်ငါ့ကိုခံတာလဲဘာလဲညာရှိမှာပေါ့အဲ့တော့အဖမ်းခံရမှာတို့ဒန်ခတ်ခံမှာတို့လူတိုင်းကတော့တကယ်တမ်းကြောက်တယ်တဲ့မြတ်စွာဘုရားပြောထို့အတူပဲတပ်ပြီးအလုံးစုံသတ္တဝါတို့ဆိုဘာယံဒီဘာယဆိုတယ်လေကျွန်တော်ဟိုနေပေါ့ပင်ကညာဘယညာဆိုရှိရမလားဘယညာဆိုကြောက်တယ်ဆိုအဲ့ဒါကိုပြောတာဘာယံဒီဆိုသူကြောက်တယ်တဲ့တရားမှာဟုတ်တဲ့အကုန်လုံးကကြောက်တယ်တဲ့ဒါပေမဲ့လို့မကြောက်တဲ့လူလည်းရှိတယ်မကြောက်တဲ့လူလူလည်းဆိုတော့မြတ်စွာဘုရားပြောဟုတ်ပြောပြထားအောင်မယ်အဲ့တော့ဒါမှမဟုတ်အခုရှိတာဒီညာလေးမှာကျွန်တော်ကနည်းနည်းနားလည်ရမှာကတတ်ပြီဆိုတာအလုံးစုံသောတတ်တော်ဟာလို့မြတ်စွာဘုရားဟောလိုက်တယ်ထောက်တဲ့လူကလေအပြစ်ရှာခြင်းတဲ့လူကခုနလိုပေါ့ဦးမှာဥစရာဥဒုနန္ဒာရှင်မောဂလန်နဲ့ရှင်သာရိပုတ္တရာအေကမဟာပြေတော်ဟိုပုထုရှင်ယဟန်နေရဆိုဝိပန်နဲ့သူတို့ခက်တာလေအဲဒါသူတို့က Facebook ရှင် Facebook တင်အောင်မှာမရှိလို့ရှင်းရမလဲကျွန်တော်ကချက်ချင်းအခုကတော့မရဘူးလေတရားကတခုလို့သူမကျင်တဲ့ check နဲ့ဆိုတကယ်ရင် Facebook ရောက်သွားပြီ check နဲ့ဆိုအော်အဲ့ဒါမျိုးအခုနဆရာရောင်းဟောနေကျွန်တော်ကစိတ်တရားစိတ်ကိုအတော်ပါတည်းမြတ်စွာဘုရားလက်ထက် Facebook မရှိလို့ရှင်ရကုန်တင်ကြအောင်မှာလေဘာဖြစ်လို့ရှင်သာရိပုတ္တရာကိုအေကသာဝကပို့ရလဲမြတ်စွာဘုရားဟောသွားတော့ဒီလိုဟောတယ်တဲ့ဝေဖန်တဲ့လူတွေမြန်ပြောတာဒါပေတတန်တဲ့ဓာတဝတိုင်းဓာတဝတိုင်းဟာတဲ့တရားမှလည်းကြောက်တယ်တန်ခတ်ခံမှလည်းကြောက်တယ်တခါမြတ်စွာဘုရားပြောပြန်တယ်တဲ့ကြောက်တရားမှမကြောက်တဲ့လူတွေရှိပြန်တယ်ဆိုတော့မြတ်စွာဘုရားတဲ့တရားဟောတာကရှင်းနေနောက်နဲ့မညီပါဘူးဆိုတော့ဘုရားဝေဖန်တဲ့လူရှိတယ်အဲ့တော့မြတ်စွာဘုရားလည်းတော်တယ်လေအဲ့ဒီလူသူတွေမဝေဖန်ခြင်းကိုပြောထားတယ်တပိဆိုတဲ့အဓိပ္ပာယ်ဟုတ်တယ်မြတ်စွာဘုရားပါဠိကိုပြန်ရှင်းပြထားတယ်တပိဆိုအလုံးစုံသောတပိလို့ပြောရင်တပိဆိုတာအဓိပ္ပာယ်နှစ်မျိုးရှိတယ်ချွင်းချက်ရှိသောတပိချွင်းချက်မရှိသောတပိဆိုရှိတယ်အဲ့ဒါကိုပြောပြတယ်ကျွန်တော်တို့ချွင်းချက်ရှိတယ်ဆိုတာကတာဝတိတတပအလုံးစုံသောတပတော့တပပဲအလုံးစုံသောချွင်းချက်ကလေးရှိတယ်ဟိုဘက်ကအနာဝတိတဆိုတာအကျွင်းဝတိတဆိုတာအကျွင်းကိုပြောတယ်တပ်ပြီလို့ပြောပြမယ်လို့တပ်ပါလို့ပြောပြမယ်လို့အနာဝတိတအကျွင်းမရှိတဲ့တပ်ပါဆိုတာရှိတယ်အကျွင်းရှိတယ်ချွင်းချက်ရှိတယ်အဲ့တော့ဘာလဲလူတတ္တဝါတိုင်းကတရားမယ်ဆိုရင်အဲ့ဒါအကျွင်းမရှိဘူးဖះလည်းပြိဋိဘံပြောရယဟန္တာလည်းပြိဋိဘံပြောရယိုးလူတွေတရားတယ်ဆိုတော့အဲ့ဒီလူကြတော့အကျွင်းမရှိတော့တပ်ပါကြောက်တာကြတော့အကျွင်းရှိတယ်တဲ့ကြောက်ခြင်းနဲ့ကြောင့်လူတိုင်းကကြောက်တာမဟုတ်ဘူးတဲ့ပြောပြတယ်မြတ်စွာဘုရားသာသနာတော်မှာတောတာပန်အ ਨੇ စုရထားတဲ့ပုဂ္ဂိုလ်ကဘယ်တော့မှတရားမှမကြောက်ဘူးတဲ့တောတာပန်တရာကအနာဘတ်ဆိုတောတာပန်ဖြစ်ပြီဆိုတော့ तू ကနောက်ခုနှစ်ဘဝပြီးရင် तू ယဟန္တာဖြစ်တော့မှာအဲ့ तू မှာသာသနာတော်မှာအထောက်ပံ့ရထားပြီဖြစ်တဲ့အတွက်ကြောင့်တဲ့တရားမှမကြောက်တဲ့လူတန်ခတ်ခံမှမကြောက်တဲ့လူအဲ့ဒီပုဂ္ဂိုလ်တွေကတည်းမှာအရိယာကြီးပါရဲ့တဲ့သာသနာတော်မှာအထောက်ပံ့ရပြီးတဲ့ပုဂ္ဂိုလ်ကြီးနောက်ဒုတိယတစ်ယောက်ကတရားလက်ကန်ရှိနေတဲ့ပုံကိုယ်ရေစူလာတော်တာပန်ဖြစ်ဓမ္မမိတ်ဆွေတို့ကျွန်တော်တရားတွေအားထုတ်တဲ့အခါကြတော့အလားရုပ်တဲ့နန်းရဲ့ကွဲပြားမှုကတိလာတဲ့သဘောကလေညာစင်တွေတက်လာလို့တကယ်လို့ကုတရားဝေယညာရောက်ပြီဆိုလို့ရှိရင်စူလာတော်တာပန်ခေါ်ရပြီဆိုတော့အဲ့ဒီစူလာတော်တာပန်လောက်ရောက်ပြီဆိုရင်တဲ့ဒီဘဝတည်လို့ရှိရင်တေချာပေါက်အပေကိုမလာဘူးတဘောကတော့သူကသူကတိပုံတန်ရောက်တယ်အဲ့တော့ကျွန်တော်တရားအားထုတ်တဲ့အခါမှာတိတိယောက်တရားအာမထုတ်နိုင်တာတောင်းဆူလာတော်တာပန်ဖြစ်အောင်လို့လှုပ်ထားမယ်ဆိုရင်တဲ့အဲ့ဒီပုဂ္ဂိုလ်ကလည်းတရားမှမကြောက်ဘူးလေ။ဘာသူကတိတယ်လေ။ तू ကဒီဘဝမှာငါတင်ငါအပယ်လေးပုံတော့မသွားဘူး။လူတော့ဖြစ်မယ်တရားလူရတာမရတာဒုတိယဘဝမှာ तू ဆက်လို့တော့ तू ရမှာပေါ့။အဲ့ဒါလို့ပြောပြအဲ့ဒီပုဂ္ဂိုလ်ကလည်းမကြောက်ဘူးတဲ့။နောက်မကြောက်တဲ့ပုဂ္ဂိုလ်ကြီးဟောခဏိကတတိနဲ့အစောကတဆိပ်ပြီးစင်နေတာအရိယာအရိယာပြင်ဆူလာတော်တာပန်ဆူလာတော်တာပန်ပြီးရင်တဲ့ခဏိကတတိနဲ့အစင်မပြဝိပဿနာရှုနေတဲ့လူတွေကမကြောက်ဘူးတဲ့တရားမှာဘာသူကသင်္ကာနီးထီယာ तू အမြဲတတိလေးထိန်းထားတဲ့အခါကျတော့သူ့စိတ်တွေဟိုသွားတည်သွားကပောက်ကြီးကပောက်ချာမသွားအောင် तू ထိန်းထားနိုင်တဲ့သူ့မှာအင်အားရှိတော့သူ့မှာအားကိုးရှိသွားတယ်အဲ့ဒီအားကိုးကဘာလဲတတိလေး
အဲ့ဒီတတိအားကိုးလေးရှိတဲ့ပုဂ္ဂိုလ်ကလည်းတရားမှောက်မကြောက်ဘူးတဲ့အဲ့ဒါလေးကျွန်တော်ကတတိထားဖို့ကောင်းတယ်တော့ဟိုတနေ့ကမိတ်ဆွေတယောက်ကအမေရိကသူကပြန်လာပြီကျွန်တော်လက်ဆောင်လေးပေးတယ်ဘာပေးရမလဲဝေဘူးဆရာတော်ပြန်ဒီဖလက်လေးလက်ဆောင်နဲ့မလေးကျွန်တော်တဘောရချတို့တခြားအစားတော့ပြန်ပေးတယ်တော့ကျွန်တော်အဲ့ဒါလေးကိုပို့ပြီးဖတ်ကြည့်လိုက်တော့ဝေဘူးဆရာတော်ပြန်ကြီးကဘာပြောထားလဲဆိုရင်တရားလူရတာတဲ့ဘာမှသူတွေစမ်းစမ်းမဟုတ်ဘူးတဲ့ဘုရားရှာတော်ပြိုင်းဆက်ဓမ္မမိတ်ဆိုတိတယဟန္တာလေးအထင်ကြီးရတရားလူရပါတာဘာမှထူးဆန်းမဘူးတဲ့အမှတ်တတိလေးဟုတ်တယ်ဒရဇတ်မှတ်နေလို့ယဟန္တာဖြစ်သွားတာတဲ့အဲ့ဒါဒဂါရကမတို့အဲ့လိုလုပ်နိုင်ဒဂါရကမတို့လည်းပဲယဟန္တာဖြစ်မှာပဲရှင်းရှင်းရှင်းလေးပဲသူပြောကျွန်တော်ကဒရဇတ်မှမလုပ်နိုင်ဘူးဘာတရားလေးလာဝင်လိုက်ဟိုနေ့ကပြောလို့သုံးလဆက်ခံနေပြီးတော့ဖဲဘက်ကိုကောင်းအောင်မထားတော့ဆွတ်ဆွတ်ထွက်သွားလေဟုတ်တယ်မလားအဲ့တော့ကျွန်တော်ကအဲ့လိုတရားနာထိုင်နေတာဘယ်လိုလုပ်တရားလို့ရအောင်အဲ့တော့မအဝေးဝရှာတော်ဖြစ်ရအဲ့ဆာကလေးတရားလို့ရခြင်းလွယ်လွယ်လေးပါတဲ့မျက်စိဖွင့်နေခြင်းနေပြီးတော့ညအိယဝင်တဲ့အထိအဲ့ဒီအမှတ်တတိလေးနဲ့ခဏိကသတိနဲ့နေနိုင်ရင်တဲ့အဲ့ဒါတရားလို့ရပါပြီတဲ့ဘာမှမခက်ပါဘူးတဲ့အဆိုးဆုံးသောစိတ်နဲ့အကောင်းဆုံးသောအဆိုးဆုံးသောစိတ်ဆိုရင်ကျွန်တော်ရဲ့စိတ်ကဗယံဗရာသွားနေလေအလွယ်ဆုံးသောနီးအလွယ်ဆုံးနီးဆိုအဲ့အမှတ်ကလေးပဲမှတ်နေဖို့ပဲအဲ့နကုထိတ်တဲ့ကမရဘူးတဲ့အဲ့တော့စိတ်ကိုမနိုင်ဘူးပေါ့ကျွန်တော်တို့ကလေအဲ့တော့မလွတ်နိုင်ဘူးကျွန်တော်ကဝိရိယလည်းနည်းနေတော့အဲ့တော့အကယ်လို့များတဲ့ဓမ္မမင်းဆွေတို့ကျွန်တော်တို့ကအဲ့လိုခဏိကသတိလေးနဲ့အဲ့ဒါအမြဲတမ်းအမှတ်သတိနဲ့နေနိုင်မယ်ဆိုရင်တရားမှောက်မကြောက်ဘူးတဲ့တနည်းအားဖြင့်ဝိပဿနာရှုနေတဲ့လူလည်းတရားမှောက်မကြောက်ဘူးတဲ့အဲ့နောက်တစ်ခုကတော့သူကထည့်ထားတဲ့မိမိခန္ဓာမိမိရဲ့ဇနီးခင်ပွန်းသားသမီးဥစ္စာစီးပွားမေမောဆရာကာမဂုဏ်အိုင်တမမခင်တွေ့တဲ့လူတဲ့အဲ့ဒီလူတွေကတရားမှမကြောက်ဘူးတဲ့ကျွန်တော်ကနောက်ကြမှာအင်ရှင်မတွေမေ့ကြည့်အောင်ဟုတ်ပြီလားခင်တွေ့သေးလားမခင်တာခင်တွေ့သေးတယ်ဆိုတော့သူကတရားမှကြောက်နေတာပေါ့သူကလေအဲ့တော့ဒါလေးတွေကဥစ္စာပေါ့အဲကျွန်တော်သိထားမှာဒါကတော့ကျွန်တော်ကသိပြီးတော့အယုံကြည်မရှိဘူးဘာပဲပြောပြောကျွန်တော်တို့တွေကခင်မင်မေမောတဲ့ကံကုန်အာယုန်ရရှိနေတတ်သေးတော့ဒီဥစ္စာကတော့စာအနေနဲ့ဆိုပြောထားပြီမယ်လို့ဒါတိတ် reliable မဖြစ်ဘူးအရေးကြီးတာကကျွန်တော်တို့အ ਨੇ ဆုံးခဏိကသတိလေးနဲ့နေနိုင်မယ်ဆိုရင်တရားမှမကြောက်ဘူးတဲ့အဲ့ဒါကိုမဟာစီဆရာတော်ဖျားရဲ့ငင်္ဂလေးဆက်ထားတယ်တခြားဆောင်တဲ့ကျွန်တော်ကူးယူပြီးတော့ရေးပြတာပါဝိပဿနာရှုနေတဲ့လူတွေဝါခဏိကသတိလေးနဲ့အမြဲတမ်းနေတဲ့ပုဂ္ဂိုလ်ဟာညင်းညူမရှိတဲ့ပါယောဂာကြီးဖြစ်လာဖြစ်လာသူကသူတီးခံတဲ့စိတ်ကင်းတဲ့သူကညင်းညူမရှိတဲ့တတိမမေးတေဂာနီးအချိန်ကြီးသူတတိမမေးဘူးတဲ့အမြဲတမ်းသူမှာအမှတ်တရားလေးနဲ့နေတယ်ချိန်နေတိပြန်တယ်ဘယ်နေ့ဘယ်ရက်လာမှသူတည်နိုင်မယ်ဆိုတော့သူကသူတည်လာတယ်တဲ့သူပြောနိုင်တယ်တဲ့ချိန်နေတိပြန်တယ်မျက်နှာကြောဆွဲမရှိဘဲနဲ့ပြတင်းတော်ကပြုံးပြုံးနေတယ်အဲ့တော့ဘလော့ဟိုဟာဖြစ်ဖို့ကောင်းလဲဆိုရင်မျက်နှာကြောဆွဲမရှိဘဲနဲ့သေလဲမကြောက်တဲ့သေရမှမကြောက်ဘူးတဲ့အဲ့မကြောက်တဲ့အဲ့ဒီအရာကြီးမတောင်မတင်ပုံနှံခင်းတည်တဲ့တေရာသွားတယ်ကျွန်တော်တို့ဆေးပညာမှာလေနှစ်နာရီလောက်တည်းရိုက်ကာမော်တစ်ဆိုတာကလူရတောင်းပြီးတော့ခါဘလို့မှလက်တွေချိုးလို့မြတ်အဲဒီဝိပဿနာရှုနေတဲ့ပုံပုံမြတ်တေပြီးပြီမယ်လို့၄၅၀နိုင်ကြအသာလေးတော့ကန်ချိုးလို့ပြီလို့ရတယ်တဲ့အဲ့တော့တေလည်းမတောင်တယ်ပုံနှံခင်းတည်ကျိုးရင်းဝိပဿနာတဘိုးကြီးတဲ့အဲ့ဒါနဲ့ပတ်သက်လို့လေကျွန်တော်တို့ကြားဘူးဖတ်ဘူးတာပမာပြီးမှရောရမှာโอ้โตยาลิมาจารย์ยวานําแล้วไม่ตัวตะแกอภิเษกไอ้มาเสียรอตะบ้าชื่อตู้ยูยูเว้ยตู้ตะกาธรรมะนี่ยวาปุคคุเนี่ยตู้ยูเสียรอเว้ยเข็นจะだแม้ตู้อ่ะอีลาเตขาตมะนี่ก็ตลอดเลยตัวคนนี้ผิดตู้เตียะนี่อาถุตะบลูมาไม่ดีไอ้ตะนี้จ้ะตู้ตะกาฤโหเปลยเลยตะกาเอ๊ะเนี่ยงาแลอัตแตจี้บีเด้เตียะก็นี้มีเออเมนูกวาเนี่ยงาด้วยอะคองนี้บาลิเปลี่ยนสินท้าไปบาเลยเออเมนูตั้วกวาเนี่ยงาไอ้อ่ะคลีโต้ายตั้วเลยเอออะคองตั้วลุฉีเด้အဲ့တကယ်လို့ရုပ်ပြန်ဖြစ်သွားလို့ရှင်မင်းတို့ဟိုအဲ့တော့မှာအကောင့်ပွားပြီးတော့ငှားရမယ်လို့ရမယ်ဆိုအချိန်နေကုန်နေဆိုတော့သူကသူ့တကားတွေသူကအဲ့လိုပြောလိုက်တော့ဟိုတကားတွေကလည်းသူ့ကိုယုံကြည်တော့အကောင့်ပွားလို့တာဆရာတော်အရက်ကိုတန်းတိုင်းပြီးတော့အကောင့်ပွားပြီးတော့လို့တော့သူကပြောလိုက်တယ်နှစ်ခုလုတ်ခဲတဲ့ဆရာတော်တပါးစကားမများနေမင်းတို့နှစ်ခုတာလုတ်ခဲတယ်အော်ဆရာတော်လည်းသူကမပြောတော့နှစ်ခုလုတ်တာဒါအကောင့်နှစ်ခုကြောင်းယူတာလေအေးဟုတ်ပြီခြားတာလေဆရာတော်ပြီးလဲပြီးရောသူကငါခဏဝင်ကြည့်မယ်နော်တဲ့အဲ့မင်းတို့အဲ့ဒါဘာလဲနည်းနည်းအရှိလိုသလားအနံလိုသလားပေါ့ခဏဝင်ကြည့်သူခဏဝင်အောင်ပြန်ထားတော့ပြိဋိဘံဖြူသွားဆိုတော့ဟာဒီကအဲ့တော့မှဟာဆရာတော်ကြီးကသူကပြောတာလေဘယ်နည်းဘယ်ရဲ့အကြောင်းအဲ့ဒီအကောင့်ကိုယူခဲ့တော့ရအောင်ဆိုတော့ပန်ထားတော့ဒါသူတင်မဲ့ရက်ကိုသူတည်တာပေါ့ဟာအဲ့တော့မှဆရာတော်ကြီးဝင်နေဖြစ်တယ်ပေါ့
เอ้อล่ะ तू อ่ะโหเปียโนหมูปี้เด้อ2เย่หลอกจ๋าเนาะ तू อ่ะญีอะยิงอะเงโหตะหยัวไปกันนี่ลาเด้งาไอ้หนองดอยี้เปียโนหมูเด้อสุดโหงาจ้าดูเด้อหอบบ่ะเด้อเปียเด้อฮั่นล่ะเบมาเด้อดิมาอลองสิบ่ะเอ้โหโหเป็งก็หาสุดเด้อบ่ติดอูเด้อเสียรอยี้อ่ะมาท่าฮั่นล่ะงาคณะวงจิมาซะ तू อ่ะเด้อเอ้อล่ะบ่มีเนาะนบ้าซะลงเอ้อล่ะปรินิพพานผิวว่ะมันนบ้าซะเนาะยะหันดาအဲ့တော့မီးတင်းညွှန်လိုက်တဲ့ခါကျမှဓာတ်တော်ကြီးကြာတာအဲ့ဒီမှာဟာငါတို့ဆရာတော်ကြီးကတကယ်တော့လက်ဆက်တော်ယဟန္တာကြီးငါတို့မသိကြဘူးယဟန္တာကိုဖြစ်ဖို့တိဘွာတော်တော်ခင်းတာအဲ့တော့ကိုယ့်အကိုအကဲခတ်ရတယ်ကိုယ့်ဆရာတော်ကနေရာထိုင်တာပျော်ရာဆိုတာအဲစားဖို့တောက်ဖို့အကုန်လုံးအကဲခတ်တယ်မှာဒီဆရာတော်ကတော့အရိယာဖြစ်တိုင်းပြီဆိုတာအဲ့ဒါဒကာဒကာမတွေကညံမရှိတော့မသိဘူးယဟန္တာနဲ့အတူတူနေတိုင်းကတော့နေတိုင်းစွန့်ကယဟန္တာမှာမသိဘူးအဲ့ဒါလောက်ဆိုတော့ပြပြတရားနေတတ်တာဟိုအရိယာကြီးများလေဟိုအရိယာမဟုတ်တော့ကျွန်တော်တို့လိုပုံကိုရတာဟာကြွားခြင်းဝါခြင်းကျွန်တော်ကလူသိစေချင်ကျွန်တော်ကလောက်တာကျွန်တော်နဲ့တက်กว่าတာအရိယာအဲ့တော့အဲ့ဒီဘယ်နည်းယဟန်လေညီကိုခေါ်တာပေါ့အဲ့နှစ်ပါးစလုံးကယဟန်တာကြီးအဲ့ဒါရှိတယ်အဲ့တော့တို့ကဘယ်နည်းဘယ်ရက်မှာငါတို့သိမဲဆိုတာသိတော့အဲ့တော့တမလေးညီညွတ်ရှိချိန်နည်းတည်ပြန်ရက်နှံကြောတယ်မရှိဘဲနဲ့အသားလေးမဝင်အိတ်တာငါခဏဝင်တရားအောင်ကြည့်အောင်မယ်ဆိုတော့အဲ့အကောင်းနဲ့ဝင်တာပြန်နှိုးလို့လည်းမရဘူးဒါပဲပြိတယ်မှာဖြစ်သွားအဲ့တော့အဲ့အရာတွေအတိအကျဘုံပိုင်းမှာရှိရဲ့အများကြီးပဲဆိုတော့ကျွန်တော်တို့ကဒီဘုံပိုင်းကြီးကပြီးကန်နေသွားပြီလေနောက်ပြီးကန်နေတော့အနည်းချုပ်ကလေးကတရားလာတော့မှာဒါဆိုပြန်တစ်ခါပြောပြန်တယ်ဘယ်လိုဘုံတွေမှာဘယ်လိုပုံကိုတွေပဋိသင်္ဍာန်နေကြတယ်ဆိုတာလေဒီဟာကတော့ဒီဇာကတော့ဓမ္မမိတ်ဆွေတို့ကိုရှင်းတတ်ဖို့ပဲအရေးကြီးတာအဲ့တော့ကျွန်တော်တို့က32ပုံမှာဆက်ကြောင်ပိုင်းမှာလူကအမျိုးပေါင်းပြောမှဆို12ယောက်ပဲရှိတယ်ပုထုဇဉ်က4ယောက်ပေါ့အရိယာ6ယောက်အရိယာ6ယောက်ဆိုတာမေ4ယောက်ဖို့4ယောက်ဉာဏ်သာ4ယောက်ကပုထုဇဉ်ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်ပုထုဇဉ်အတွက်မှာ5ယောက်ဖြစ်နေတယ်1 2 3 4 5ဘာဖြစ်လဲဆိုတော့ကျွန်တော်အပြီးတမှာนี่เนี่ยပြောမယ်ဆိုရင်အရိယာဖြစ်သွားလို့ရှိရင်ကျွန်တော်မဲ့နဲ့ဖို့ကြတယ်လေအဲ့မဲ့ကြတယ်ဆိုလို့ရှိရင်ဒါမဲ့ပြီးရင်ကျွန်တော်ဖို့လာတော့ဦးအဲ့မဲ့ကြတာကတစ်ချိန်ပဲတော့ကြမဲ့ဝီထီကတစ်ချိန်ပဲတဲ့เนาะတစ်ချိန်ကြဖို့ကြတဲ့အခါကျတော့မှညာရှိညာကောင်းတဲ့လူဆိုရင်ဟိုကဖို့ဆိုတာနှစ်ချိန်သုံးချိန်လောက်ကြတယ်အဲ့ကျွန်တော်မန္တပုဂ္ဂိုလ်တွေဆိုလို့ရှိရင်ဟိုကအဲ့နှစ်ချိန်လောက်ပဲကြာတယ်။တိတ်ခပုဂ္ဂိုလ်ဆိုရင်ညာကြည့်ရပုဂ္ဂိုလ်သုံးခါလောက်ကြာ။အဲမဲ့ကတစ်ခါကြာတော့တောတဘာပြောတာဒါလေးပဲလားမဟုတ်ဘူးလေ။နောက်ရက်တွေကြာတော့မှသူကဖလာသမဘာဝင်စားတဲ့ခါကျတော့တစ်ချိန်လုံးခိုးနေပဲနေတာရှိတာ။ဘုရားမဲ့ကနေခိုးကြတာလေကိုပြောပြ။တောတဘာဘုရားပုထုဇဉ်နေပြီးတော့အရိယာကိုဘလို့ပြောင်းသွားတယ်ဆိုတဲ့ခါမှာမဲ့ကြတဲ့ခါမှာတစ်ချိန်ပဲကြာ။အဲ့ဒါကိုလက်ပေါက်ကတ်တဲ့သူကရှိနေတယ်။မဲ့ကိုကြာသွားတယ်ဆိုတော့ဒါကပုထုဇဉ်နဲ့ပုထုဇဉ်နဲ့ကိုဖြတ်ပြီးတော့အရိယာနဲ့ကိုတွားတော့မက်ကတစ်ချိန်ကြတာဟုတ်ပါလားတဲ့ခိုးကနှစ်ချိန်သုံးချိန်ကြတော့မက်ကလည်းခိုးကမက်ကလည်းနှစ်ချိန်သုံးချိန်မကြနိုင်ဘူးလားလို့မေးတဲ့လူရှိတယ်။အဲ့ဒါကိုပြန်ဖြည့်တဲ့နည်းရှိတယ်။မှတ်ထားတဲ့နည်းကလည်းရှိတယ်ကျွန်တော်တို့မက်ကိုဘယ်တော့ဖြစ်ကျွန်တော်တစ်ချိန်ပဲမှတ်တာ။စောင်းမဲမှာလည်းခဏခဏဖမ်းတယ်။အဲ့တော့လက်တွေ့တစ်ခါတည်းမှတ်မိတဲ့နည်းကိုပြောရမယ်ဆိုရင်အဲ့ဒီအခန်းထဲမှာတကားပေါက်ရှိတယ်ဓမ္မမိတ်ဆွေတို့အခုဒီခန်းကိုလာနေတာအပပေါင်း42ပတ်ရှိပြီဝင်လိုက်ထွက်လိုက်ဒီတကားပေါက်ကိုဝင်လို့ရှိရင်ခြေဘယ်နှလမ်းနဲ့ဝင်တယ်တနှမ်းနဲ့စဉ်းစားကြည့်တကားပေါက်ကိုခွပြီးတော့ဝင်လိုက်ပြီဆိုရင်နောက်ခြေလက်ကိုဖြောင်းလိုက်လို့ရှိရင်တနှမ်းပဲဝင်တာအဲ့တော့အပေါက်တစ်ပေါက်ထဲကိုဝင်လို့ရှိရင်အမြဲတမ်းခြေလမ်းတနှမ်းနဲ့ပဲဝင်လို့ရတယ်လို့မှတ်ထားလေမဲ့ဆိုတာလည်းကြတော့တကားပေါက်ပဲအပေါက်ပါလေမဲ့ဆိုတာအပေါက်ပါပဲခေါ်တာအဲ့တော့ကျွန်တော်ကမဲ့လို့ပြောလိုက်ကျွန်တော်ဟိုနေလောကုတ္တရာဘက်ကဟာပြောတာဓမ္မမိတ်ဆွေတို့ကျွန်တော်တို့ဟိုကတခြားမဲ့ကဲအသေးပဲပြောလိုက်ခါလေ short ဖြစ်သွားမယ်နောက်ဖေးသွားတာကိုလည်းမဲ့လို့ခေါ်တယ်ဝိသမဲ့လို့ခေါ်တယ်ရှူးရှူးပေါက်တဲ့အပေါက်ကိုပတ်တာဝမဲ့လို့ခေါ်တယ်ဓမ္မလောကုတ္တရာနဲ့ပြောလို့ကျွန်တော်မဲ့မဲ့ဆိုတော့ကျွန်တော်အချိန်ကြီးနေတာအမှန်တိုင်းပြောမယ်ဆိုလို့ရှိရင်ဒီမဲ့ဆိုတာသူအပေါက်ဝကိုပြောတာအပေါက်ပါလေဆိုတော့ပုထုဇဉ်နဲ့ကနေပြီးတော့အရိယာနဲ့ကိုဝင်လာမဲ့တကားပေါက်မလို့ကိုမက်လို့ခေါ်လိုက်တာအဲ့ဒီမက်ကိုရောက်ဖို့ကတစ်ချက်ပဲလိုတယ်တဲ့မက်စောတဝီထိပဲလိုတယ်အဲ့ဒါကိုဘာဖြစ်လို့တဝီထိလဲနဝီထိမဖြစ်နိုင်လို့မေးတဲ့လူရှိလို့ရှိရင်တကားပေါက်တစ်ပေါက်ကိုခင်ဗျားဝင်ရင်ခြေလမ်းဘယ်နှလမ်းနဲ့ဝင်လဲဆိုတော့ကောက်ကိုမေးကြည့်လိုက်တစ်လမ်းပဲဝင်ရတာဟောတဝက်ဝင်ပြီးတော့နောက်တစ်ခါလူမှမဝင်ကြတော့တစ်ခါတည်းလမ်းပြီးတော့တစ်ချက်ပဲဝင်လိုက်တဲ့ကြတော့အဲ့ဒါမြဲတမ်းမှတ်ထားမှာမက်ကြရင်တဝီထိပဲကြာခိုကြရင်တော့
နှစ်ကြိမ်ကြာတာရှိတယ်သုံးကြိမ်ကြာတယ်ရှိဒါအဒီကဖြစ်တဲ့အချိန်လေးဒါအဲမဲ့လို့နောက်ရက်ဒီနောက်ရက်ဒီမှာကိုကဖလားသမဘာဝင်စားမယ်ဆိုတော့ဖိုးကြီးပဲတနေကုန်နေလို့လည်းရတယ်ခုနှစ်ရက်နေကြည့်လို့ရတယ်ဒါတော့ထားလိုက်တော့အဲ့တော့မက်ကိုကြာတယ်ဆိုတာကအဲ့ဒီမက်ကြာနေတဲ့အချိန်မှာသူကဥဒုရှင်နေကိုသူကဖြတ်နေတဲ့အချိန်ပို့လို့အဘိဓမ္မာစကားနဲ့ပြောရင်တဲ့အဲ့ဒီမက်ကြာနေတဲ့အချိန်ကလေးဒီတဝိတိဥပတ္တိပင်ဆိုတဲ့ဟာလေးမှာအဲ့ဒီအချိန်ဆိုသူကဥဒုရှင်ပဲပေါ်ပြေးတာအကြောင်းလို့ကျွန်တော်ကဒီမှာသောတာပတ္တိမက္ကတံဆိုမက်ကိုကြာနေတဲ့ပုံကိုလည်းကျွန်တော်ပုထုဇဉ်ကထည့်ထားတာတကယ်တမ်းကျတော့အမှန်ကဒုက္ခတိအာဟေဒုက္ခတိအာဟေဒုဟိနေတိဟိအဲ့တော့ဒုက္ခတိအာဟေဆိုတာဘာလဲဆိုတော့အပယ်လေးပုံသားတယ်လေအပယ်လေးပုံသားတယ်အဲ့တော့သူကပဋိသင်္ဍစိတ်ကတစ်ခုပဲရှိလို့ပုံမှာဒုက္ခတိအာဟေဒီလူတို့နဲ့တို့တွေဥနာလို့နတ်အစေကံနေစတူမာတဲ့နတ်တွေအစေကံနေဆိုရင်ကျွန်တော်ကသူကဒီမှာဒုက္ခတိအာဟေသူကြတော့အဲလူမှလည်းရှိနိုင်တယ်ဘောဘက်မှာကျွန်တော်အတ္တဉာဏ်ဆိုတော့သူကတုပတိအာဟိတ္တမှာထည့်ထားတာလေ။ကဲကြည့်အတ္တဉာဏ်လားဆို။အဲ့တော့သူကပဋိသင်္ဍစိတ်ကနှစ်ပါး။ဘောဘက်ကလားပဋိသင်္ဍစိတ်တွေပြောတာပေါ့။အဲ့တော့ဒီမှာဒွိဟိတ်ဆိုလို့ရှိရင်မာဝိဘက်စိတ်၈ပါးတဲ့ကညာနာဝိပယုတ်တယ်ဆိုရင်ကျွန်တော်ဒွိဟိတ်တယ်။အဲ့ဒါဘက်မှာရှိတယ်၊လူပြည်မှာလည်းရှိတယ်၊စတုမာရဲမှာရှိတယ်၊နတ်ပြည်ကျွန်တော်မှာလည်းရှိတယ်။နတ်ပြည်၆ထပ်ဆိုမယ်လို့သူကစတုမာရဲကိုဒီဘက်ထဲယူထားလို့မှနတ်ပြည်၆ထပ်။အဲ့တော့နတ်ပြည်ကဒီမှာဆိုလို့ရှိရင်၅ခုပေါ့။အဲ့ဒါလေးရှိတယ်တိဟိဆိုလို့ရှိရင်ညာနာတမ်းပိယုတ်၄ပါးတည်းကတစ်ခုခုနဲ့ယူတဲ့ပုဂ္ဂိုလ်တွေမက္ကရံကြတဲ့ပုဂ္ဂိုလ်ကတော့ဒါတွေပေါ့အဲ့တော့ဓမ္မပိစိလို့ဒီဇယားလေးကဘာမှလည်းကြက်ဆရာမလို့ဘူးကျွန်တော်ကသိထားမှာကသောတာပတိဖို့ဆိုလို့ရှိရင်ဘယ်လိုပုဂ္ဂိုလ်တွေဘယ်လိုပုဂ္ဂိုလ်တွေအဲ့လိုသွားလိုက်တဲ့အခါကြတော့ကျွန်တော်ပြောချင်တာလေအနာဂံအဲ့ဒီအနာဂံကဘယ်ကနေစပြီးတော့ကျွန်တော်ရတယ်လဲဆိုတော့အော်တွေ့တဲ့ပုံမှာကြည့်လိုက်လို့ရှိရင်ကျွန်တော်တို့သောတာဝါဒ၅ပုံမှာရှိတဲ့ပုံကိုနေပြီးအနာဂံနေပဲဖြစ်ရတယ်အနာဂံနေပဲဖြစ်ရတယ်အဲ့တော့သောတာဝါဒဆိုတာအနာဂံနဲ့ယဟန္တာဆိုလို့ဒီဘဝမှာအနာဂံနဲ့ပဲကိုယ်ကတည်ဝါမယ်ဆိုရင်ဘယ်မှာသွားဖို့ဖြစ်ရသောတာဝါဒပုံမှာပဲဖြစ်ရအနာဂံဖြစ်ပြီးတော့မှဒါရင်သာသွားနေလို့မရဘူးလက်မခံဘူးခင်ဗျားအရှင်းမြင်နဲ့သွားသောတာဝါဒပုံသွားတယ်အဲ့တော့ကျွန်တော်တို့ကကိုယ်ကဒီဘဝမှာဝိပဿနာရဲ့တရားအားထုတ်လို့အနာဂံဖြစ်သွားပြီဆိုရင်နတ်ပြည်ခြားတဲ့ဘုံမှာစဉ်းစားနေနတ်ပြည်ခြားတဲ့အစင်မြင့်တဲ့သုဒ္ဓဝါဒဘုံကိုမြန်မာကြီးရဲ့သွားဖြစ်မယ်တော့ယဟန္တာလေးဒီဘဝကနေလူဘဝနေသွားရင်တော့ဒါသူပြိဋိဘံပြုတ်သွားတော့ပေါ့အဲတော့ဒီပုဂ္ဂိုလ်စဉ်းနှူးမှာအားလုံးပြချလိုက်မယ်ဆိုလို့ရှိရင်တဲ့ပုဂ္ဂိုလ်ကနှားနဲ့၁၄ခုရှိပါတယ်ဒါပုဂ္ဂိုလ်အများဒါတွေကတော့ကျွန်တော်သောမမမေးတယ်ပုဂ္ဂိုလ်ပြားဘယ်နှပြားရှိလဲဆိုတော့ပုဂ္ဂိုလ်အပားမပြောပါဠိမှာသူအပြားပဲပြောတယ်အဲ့တော့ပုဂ္ဂိုလ်အပြားဘယ်နှပြားရှိလဲဆိုတော့214ပြားရှိပါတယ်ဘောအဲ့လိုကျွန်တော်ကပြောရတယ်အဲ့တော့ဒီတင်ချာ214ကိုသူကဝါကရာလို့ခေါ်တယ်အဲ့တော့တင်ချာမှာဘာဖြစ်လို့ဒီဝါကရာကိုနှစ်တည်လေးလို့ခေါ်ရလဲဆိုတော့ဝါဆိုရကသူကကျွန်တော်နံပါတ်၄ကာကြီးက၁တဲ့ရာဆိုရာကောက်ဆို20အဲ့ဒါပါဠိပြေကတင်ချာမှာသူကဒီလိုတွေ့တယ်ကာကြီးကာဝေကိုင်းကယူအဲ့လိုရေးချလိုက်တယ်အဲ့လိုသွားဒီမှာကျွန်တော်တိုင်းရင်ဘုတ်ကကျွန်တော်ဖော့မှာရှာလို့မြေတော့မှန်တယ်တိုင်းရင်ဘုတ်ဓမ္မမိတ်ဆိုလို့ရှိတာရှီကောင်းရှိတယ်တိုင်းရင်ဘုတ်အဲ့လိုသွားလို့ရှိရင်အဲ့တော့ကျွန်တော်တစ်ဆိုလို့ရှိရင်ဒီအုပ်စုမှာရှိတဲ့ကြီးတွေဒီတစ်ကာဝေတို့တရားတွန်နေတာစင်တို့ဘာလို့ဆိုတော့ဒါတွေကဒါနံပါတ်1ဒီကနံပါတ်3အဲ့လိုသူတွေ့ရင်းနဲ့ဝါကရာဆိုတော့သူအဲ့လိုပြောတယ်ဝါဆိုတာကကျွန်တော်ဒီမှာရှာမယ်ဆိုလို့ရှိရင်အဲဒီကအမှန်တော့ယောဝါဆိုတာကလေပါဠိမှာတို့ရောင်းမြန်သွားတယ်လေအရှိကဟာနောက်သွားအနောက်ကဟာအရှိကိုလာဆိုတော့ယောဝါကရာကိုသူကပြောပြတယ်အဲ့ပုဂ္ဂိုလ်ပေါင်းညာတစ်ဆင့်လေးဦးရှိတယ်တဲ့အဲ့တော့ကျွန်တော်ဘုံပိုင်းကပြီးပြီဘုံပိုင်းပြီးပြီမယ်လို့ကျွန်တော်အဆုံးတက်လေးကမာနဲ့လာမယ်ဆိုတော့ကျွန်တော်တို့ဒီဘုံပိုင်းကိုဒီနေ့ကပြီးသွားပြီဆိုတော့ဒါပြီးရင်ကျွန်တော်ကာမအကြောင်းပေါ်အရာတွေကိုကျွန်တော်ကဒီကုန်းကြုံပြီမှာရသော်ဘုရားခေါ်ထားတာတစ်ခုရှိတယ်။ရသော်ဘုရားလူမရောက်မြင့်မို့တောင်းနဲ့ရသော်ဘုရားပြီးခဲ့တဲ့နှစ်ပေါင်း2500ကျော်ကလေအဲဒီဟာကိုခေါ်သွားတယ်ဘယ်တော့မှမြင့်မို့တောင်းလူမရောက်ဘူးတဲ့အဲ့တော့ကျွန်တော်တို့ကသိဗ္ဗံပညာရှင်တွေကဘာများပြောသလဲလို့ဒိဗ္ဗံပညာရှင်တွေတွေ့ရှိခြင်းနဲ့မြတ်စွာဘုရားဟောကြားတဲ့အခါကိုက်ညီမှုမျိုးကိုကျွန်တော်ကလည်းလေ့လာမှာအဲဒါကြောင့်လူမြောက်မြင့်မို့တော်ဆိုဟုတ်လားအဲ့တော့မြတ်စွာဘုရားကဘယ်နှစ်ကပြောခဲ့တယ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒါလေးကကြားဖြတ်ပြောတာ
ကျွန်တော်တို့ခရစ်တက်ကလေး2020အဲ့ဒါသာသနာနှစ်ဘယ်လောက်လဲဆိုတော့ကျွန်တော်တို့ဘုပမာရီကမသိတော့ဘူး944နဲ့ပေါင်းပါအဲ့ဒါလေးကိုမှတ်လားတိတ်ပြောရေးကြည့်တာလေဘာလို့ဆိုတော့မြတ်စွာဘုရားပရိနိဗ္ဗာန်ပြုပြီးနှစ်ပေါင်း944ကျော်မှာ Jesus Christ ကမွေးလာဆိုတော့မြတ်စွာဘုရားကဒီ Christian ဘာသာမပေါ်ခင်942ဓမ္မအသက်ရှင်တာတွေမပါသေးဘူးမြတ်စွာဘုရားပရိနိဗ္ဗာန်ပြုပြီးတော့944နှစ်ကြာဆိုတော့အမြဲတမ်းခရစ်တက်ကလေးကို944နှစ်ပေါင်းရင်သာသနာတော်နှစ်ရအဲ့ဒါလေးကကျွန်တော်သိတာအဲ့တော့သာသနာတော်နှစ်ရပြီဆိုပေါင်းချလိုက်တဲ့ခါကျတော့84မြတ်စွာဘုရားရဲ့သာသနာတော်ဟာအခု2564နှစ်ရှိသွားပြီဟောသာသနာ5000ဆိုတော့ကျွန်တော်တို့ကဘယ်ကျော်လဲ2436နှစ်ပဲကျန်တော့တယ်အဲ့တော့အနှစ်ပြားအနှစ်ပြားနဲ့နေရတဲ့ဘဝကိုရောက်ခဲ့နေဆိုရင်24ဘဝတော့ကျွန်တော်ကနေရအောင်မယ်အဲ့ဒီ24ဘဝမှာကိုကအရိယာဖြစ်ခြင်းဖြစ်မဖြစ်ခင်ဘယ်သွားမလဲဂေစကုတ်တော့ပြန်သွားမှာဣတိလေးပြန်ဖြစ်ကြအောင်ပါကျွန်တော်ကပြန်ပြောပြောပါတွေ့ဥပါအဲ့တော့ဒီဘဝပေါင်း24ခုဒါကတော့အနှစ်တရာနေရတဲ့ဘဝမျိုး24ဘဝဒါပေမဲ့ဟိုနေပေါ်ဝက်စိတ်ကလေးလို့ဆယ်ရက်နေတဲ့ဘဝဆိုတော့ဘဝပေါင်းကနည်းမှာမဟုတ်ဘူးပေါ့သဘောပြပြအဲ့တော့ကျွန်တော်တို့ကဒီနေရာလေးမှာမှတ်သားစေချင်တာခရစ်တက်ကလေးကိုအမြဲတမ်း944နဲ့ပေါင်းရင်မြတ်စွာဘုရားရဲ့သာသနာတော်နှစ်ကိုရောက်တယ်သာသနာနှစ်ဆိုတာပြီးသွားပြီအဲ့တော့9000နဲ့ပြန်နှုတ်ရင်ကျန်တာကဒါအဲ့တော့ကျွန်တော်တို့မှတိတ်တော့ကျန်တော့တာမဟုတ်ဒီဟာလေးပဲကျန်တော့တယ်အဲ့ဒီဟာအတွင်းကိုအရိယာဖြစ်အောင်လုပ်ရင်တော့သောတာပန်လေးဖြစ်အောင်လုပ်မဖြစ်နိုင်ရင်တော့အဲ့ဒါ sorry ပဲကျွန်တော်တို့ကအကုန်လုံးတည်တည်ရင်ပြန်ဖြစ်မှာ Facebook တော့ပြန်သွားမှာအဲ့ဒါလေးကဒါကြားဖြတ်လို့ပြောပြအဲ့တော့ပြောပြချင်တာကလူမယောက်မြင့်ဖို့တောင်းဆိုတာကိုမြတ်စွာဘုရားနှစ်ပေါင်း2564ခုနှစ်ကပြောသွားတာအခုကျွန်တော်တို့အခု27ရာစုမှာသိမ့်ပံပညာရှင်တွေကသူတို့ကတွက်ချက်တယ်ဖျားပြောတာကိုတီးလို့မဟုတ်ဘူးနော်သူတို့တွက်ချက်တာသူတို့ကိုယ်တိုင်ကလည်းကျွန်တော်တို့ဆက်ကြလာရဲ့အလယ်မှာတဲ့အဖောင်းဖူကြီးနဲ့အယောင်တွေထွက်နေတဲ့အောင်ကျွန်တော်ဘယ်တော့မှမရောက်နိုင်ဘူးတဲ့ဟောကျွန်တော်ပြောချင်တာလက်ဆွာပြဘလော့တော်လဲဆိုတော့ဟိုးပြီးခဲ့တဲ့နှစ်ပေါင်း2050ဘာလဲနှစ်ကလေးမှဖြစ်သာမီးညနာညာနေပြီးတော့ဘယ်တော့မှတဲ့မြင့်မို့တောင်ကိုလူမရောက်ဘူးတဲ့ exception တမထတရားနဲ့တွားနိုင်လို့ဟာကုဏလိုအပင်ညာရလို့တွားချင်တာတွားမယ်လူတွေကလုံးမရောက်နိုင်အဲ့ဒါကိုတက်တည်ပြအဲ့တော့ကျွန်တော်ဘုံပိုင်းကိုပြန်ချုပ်တာဒါလေးနဲ့ပြန်ချုပ်ချင်တယ်အဲ့တော့ကျွန်တော်ဆက်ကြဝလာကိုဘေးတိုင်ကြည့်လိုက်တယ်ဆိုပါတော့ခုနအဝင်းဝိုင်းရှိတာကိုကျွန်တော်ကဒီလိုအပြားကြီးရှိနေတာဒီလိုလွတ်လိုက်တဲ့ခါကျတော့ဘေးတိုင်ကြည့်တယ်လို့ဖြစ်သွားရင်အလဲမှာအဖောင်းအဖုနဲ့တရားကြီးကဘတ်ပေါ့အဲ့ရနဲ့အယောင်တွေထွက်နေတယ်ကျွန်တော်တို့ရဲ့ဆက်ကြဝလာမြေဒီတောင်တွန်းသားတယ်ဆိုဒီဘက်အမ်းမှာဒီနေရာလောက်မှာရှိတာပေါ့ဒါဆန်လိုကေးရှင်းဆိုကျွန်တော်တို့အခုတွေ့နေတဲ့နေရက်နေရာဆန်လိုကေးရှင်းဒါက disk ဆိုတာကအခုနဟိုဒီဆက်ကြော်လာရဲ့ဒီအမ်းကြီးရဲ့အကျယ်ဝင်းကိုကျွန်တော်ပြောလိုက်တာဟုတ်ပြီအဲ့တော့ဒီနေရာမှာမြင့်မို့တော့ရှိတယ်လို့ယူဆမယ်ဆိုရင်ဒီနေရာကျွန်တော်နေတဲ့နေရာကျွန်တော်တို့နေတဲ့နေရာနေပြီးတော့မြင့်မို့တော့ရှိတဲ့နေရာကိုသွားမယ်ဆိုရင် physical map ကိုနီးနေပေါ့ဘူးလေညာတို့ဘာလို့ကိုထားပါတော့နောက်တော့လာလိမ့်မယ်အဲ့ဒါဘယ်လောက်ကြာမလဲဆိုရင်တဲ့2800နဲ့ light years နဲ့ကြာမယ်တဲ့သူတို့ကဟာ light years ဆိုတော့ကိုယ်လည်းမသိဘူးဘာလဲ light years ဆိုတော့အကယ်လို့တဲ့ဆက်ကြဝလာရဲ့ဒီဘက်အစနဲ့ဟိုဘက်အဆုံးသွားမယ်ဆိုရင်နှစ်ပေါင်းရတယ်တသိန်းကြာမယ်တဲ့သူက light years နဲ့ဆိုတော့ကျွန်တော်က light years ဆိုတာဘာလဲဆိုတာလေးကိုကျွန်တော်ကနည်းနည်းနားလည်အောင်လုပ်ရမယ်လေဘာဖြစ်လို့ light years လို့ပြောရလဲဆိုတော့တဲ့ကျွန်တော်တို့အခုပြောနေတဲ့မိုင်နှုံးနဲ့ပြောမယ်ဆိုရင်တဲ့ကဏ္ဍနေရာမဆန့်တော့မဆန့်တော့သူကအဲ့ဒါကိုရှုံနိုင်တဲ့နည်းကိုသူကရှာရအဲ့ဒီ light years နဲ့သူကပြောမယ်ကျော်တော့အလင်းရောင်ကတစ်စက္ကန့်ကိုတဲ့မိုင်38,500ပွားတယ်မလို့ဒီအလင်းရောင်ကဓမ္မမိတ်ဆွေတို့ကျွန်တော်တို့ဟဲ့လားဆိုတော့လက်နီတာမီလေးနဲ့ညဘက်ဟိုကောင်းကင်ထိုးလိုက်လို့ရှိရင်အဲ့မီလေးကဘယ်လောက်နှုံးနဲ့သွားတယ်လဲဆိုရင်တစ်စက္ကန့်ကိုမိုင်ပေါင်း38,500နဲ့ပွားတာအလင်းရောင်ဒီကဘာမှာအမြန်ဆုံးဟာဒီအလင်းရောင်နဲ့အတန်ကဘယ်လောက်သွားလဲအတန်ကဘယ်လောက်မှသွားတာမဟုတ်အတန်ကအလွန်ဆုံးရှိမိုင်900လောက်ပွားတယ်ဒါပဲကျွန်တော်တို့ပြောမယ်လေအဲ့တော့တစ်စက္ကန့်ကိုတဲ့မိုင်38,500နဲ့သွားနေတဲ့အလင်းနှန်းတစ်ခုအဲ့တော့တစ်နှစ်ကိုသူကဘယ်လိုတွက်လဲဆိုတော့စကားဖြတ်ပြောအောင်ဓမ္မမိတ်ဆွေတို့ကျွန်တော်ကသိတယ်လေတစ်နှစ်မှာ365ရက်
အဲခုသိပ္ပံပညာရှင်365ရက်ကမဟုတ်ဘူးမှားနေတယ်ဒီနေ့က365မဟုတ်ဘူးတဲ့အခုကျွန်တော်တို့ဘိုးအရင်တော့ပြောခဲ့တဲ့တွက်ချက်ထားတဲ့ပုံကိုယ်တွေကသူတို့ပြောတဲ့နှစ် year အဲ့ဒါကိုကျွန်တော် tropical year လို့ခေါ်တယ် tropical year ဆိုတာကြီးကျွန်တော်ဒီကမ္ဘာကြီးကမ္ဘာလုံးကြီးမှာကျွန်တော်တို့ equator ရှိတယ်လေအဲ့တော့နေကဆမ်းမကြလို့ရှိရင်ဒီအတဲ့တဲ့အပေါ်မှာကြတော့နေကြတဲ့အလင်းရောင်ကဒီဟာလေးဒီအထိအောင်သွားတယ်အဲ့တော့ဆမ်းကနေလုံးရဒီလိုသွားရင်သူ့ရဲ့အလင်းရောင်ကဒီအထိအောင်ကြတယ်အဲ့ညာအပူဆုံးမလို့အဲ့ညာကိုကျွန်တော် tropical region လို့ခေါ်တယ်တော့ကျွန်တော်နိုင်ငံကြီး tropical country ဆိုတာအဲ့ဒီဇုံထဲမှာရောက်နေလို့အိန္ဒိယတို့ဗမာပြည်တို့ဒီအစားဆာဟာရာတဲကန္တာရဆိုတာအဲ့ဒါကြောင့်ကျွန်တော်တို့ tropical zone tropical country ဆိုတာဒီနေရာတွေကိုရောက်သွားလို့အဲ့တော့အဲ့ဒီမှာအရင်ကတွက်ထားတဲ့အနေနဲ့တွက်မယ်ဆိုလို့ရှိရင်တဲ့ဟုတ်တယ်တဲ့ဒီနှစ်ကို365ရက်အဲ့ဒါကိုဘာခေါ်လဲဆိုတော့အဲ့ဒါကို tropical year လို့ခေါ်တယ်အဲ့ဒီရဲ့ဒါပေမဲ့အလင်းရောင်နှစ်ကိုတွက်တဲ့အခါမှာအဲ့ဒီဟာကိုမတုံမှားနေတယ်လေနံပါတ်ကြီးကနည်းနည်းမှားနေတယ်တဲ့နောက်တစ်ယောက်ကသိပ္ပံပညာတယောက်က Gregorian နဲ့တဲ့ Gregorian ဆိုတဲ့ပုဂ္ဂိုလ်ကတွက်လိုက်တော့တစ်နှစ်တစ်နှစ်မှာတဲ့365.1425ရဲ့ရှိတယ်တဲ့ဟောကနောက်တစ်ယောက်ကထပ်တွေ့တယ်ဂျူလီယန်နှစ်ဆိုတာသူကဂျူလီယန်ဂျီယာလို့ခေါ်တယ်သူကြတော့365.25ရဲ့ရှိတယ်တဲ့အဲ့တော့အခုသိပ္ပံပညာရှင်တွေကဒီကောင်းကင်မှာသွားတဲ့ astronomy သမားတွေကဒီနှစ်တစ်နှစ်ကိုတွက်ရင်အဲ့ဒီရက်နဲ့တွက်တာ365မျိုးအဲကျွန်တော်ကဘုဒ္ဓရရသွားပြီသိမှန်ပညာရှင်တွေမှာအခုကျွန်တော်တို့ခေါ်နေတဲ့တနည်းနည်းကို365မဟုတ်ဘူးတဲ့ရက်တွေကအတိုးလျှော့လေးရှိတယ်တကယ်တမ်းတွက်မှဆိုတိတိကျပြောမှဆို365.25ရက်ရှိတယ်အဲ့တော့အလင်းရောင်ဒါကကျွန်တော်ကပြောချင်တာကစက္ကန့်60မှာ1မိနစ်လေအလင်းရောင်က10စက္ကန့်ကိုမိုင်ပေါင်း 13,500 တွားမယ်60စက္ကန့်နဲ့မြောက်ရင်1မိနစ်မိနစ်60နဲ့မြောက်ရင်တနာရီ24နာရီနဲ့မြောက်ရင်တရက်အဲ365.25ရက်နဲ့ပြောလို့ရှိရင်အဲဒီလောက်မိုင်တွေဟာတစ်နှစ်တစ်နှစ်ကိုအလင်းရောင်ဟာသွားမဲ့အကွာအဝေးအဲဒီအကွာအဝေးနဲ့သွားရင်နဲ့အဲ့ဒါကိုကျွန်တော် one light years လို့ခေါ်တယ် one light years ဆိုတာအချိန်ကိုပြောတာမဟုတ် light years ဆိုလို့ဆိုတာအကွာအဝေးကိုပြောတဲ့အခါကျတော့အဲ့ဒါကို billion နဲ့ဖွဲ့လိုက်မယ်ဆိုလို့ရှိရင် billion ပေါင်း 9,838.56 billion မှာအဲ့ဒါကတနည်းတနည်းမှာအလင်းရောင်ကတော့တစ်စက္ကန့်ကို 13,500 နဲ့ပွားမယ်ဆိုရင်တဲ့အဲ့ဒီလောက်မှန်ပွားရအဲ့ဒါဒါအလင်းရောင်တစ်နှစ်အလင်းရောင်တစ်နှစ်ကို9,838 ဘီလီယံဆိုတော့ဒီမှာအလင်းရောင်နှစ်ဓမ္မမိတ်ဆိုလို့မှတွက်ကြည့်2,800ထပ်မြောက်အောင်ဟိုဘီလီယံပေါင်း9,838ကို2,800နဲ့ထပ်မြောက်ရင်ဒီမှာဘယ်လိုနံပါတ်အဲ့ဒါလောက်ကြာမှာတဲ့အဲ့တော့သိပ္ပံပညာရှင်ကဘာပြောလဲဆိုတော့သူကပြန်ပြီးတော့သူကရှင်းပြထားတယ်ဟုတ်ပါပြီတဲ့အလင်းရောင်ကအဲ့လောက်သွားတယ်ဆိုတော့ဒီကဘာကနေတဲ့ခုနဆက်ကြော်လားအလဲအဖောင်းပူကြီးအလင်းရောင်နဲ့ထွက်နေအောင်သွားမယ်ဆိုရင်ကျွန်တော်တို့တနည်းတနည်းကို9,838ဘီလီယံနဲ့နှစ်ပေါင်း2,800တွက်လိုက်မယ်ဆိုရင်အဲ့ဒါလောက်ဘီလီယံမှန်နေသွားရမယ်တဲ့ဘာလို့ကြွလိုက်ပြီနော်ဒါဘီလီယံမိုင်းနော်163 4633လုံးအဲ့လောက်တော့ကွာရအကယ်လို့တဲ့ကျွန်တော်တို့ကအခုကောင်းကင်မှာလွတ်ထားတဲ့ International Space Station နှုံးနဲ့သွားမယ်အဲ့ဒီ International Space Station တနာယူမိုင်းပေါင်း 18,200 နဲ့သွားနေတာအဲ့ဒီဟာနဲ့သွားရင်တော့မှာတဲ့အဲ့ဒီကဘာအလဲခုနကအလင်းရောင်နဲ့ထွက်နေတဲ့နေရာကိုရောက်ဖို့ပါတဲ့နှစ်ပေါင်း 13,000 ကျော်အောင်ကျွန်တော်လူအသက်နဲ့တွက်နေတယ်အကျွန်တော်အသက်ကအလောက်မှမရှိတာအသိမပညာရှင်တွေက pocket တည်းတဲ့ pocket ဘာမှမသွားလို့မရဘူးတဲ့တသိန်း2000အဲ့တော့သွားနိုင်တဲ့ဒီအာကာသကြီးတဲ့တချို့ကပြောတယ်အမလီ what about concord အမလီ concord ကသွားတာတန်းတာဘယ်နဲ့ချောင်းတဲ့ concord မှာ concord နဲ့သွားပါတဲ့ 2.65 million years ကြာမှခင်ဗျာကဘာအဲ့ဒီစက်ကြောင်လိုက်အလဲကိုရောက်မယ်အဲ့ဒီမှာမြင်းမတောင်ရှိသလားဒါရင်သမားနာသမီးတွေဘာလို့လဲသွားကြည့်ခြင်းရင်အဲ့ဒါတော့ကြာမှာတဲ့အဲ့တော့သိပ္ပံပညာရှင်တွေပြောတယ်ကျွန်တော်တို့ဆက်ကြောက်လိုက်အလဲကိုရောက်ဖို့မလွယ်ပါဘူးဘလို့မှမဖြစ်နိုင်ဘူးတကယ်ကိုမဖြစ်နိုင်ဘူးတဲ့အဲ့တော့မြတ်စွာဘုရားကပြောထားတယ်လူမရောမြင့်မို့တော်ဆောင်မြတ်စွာဘုရားဒါဒီအကုန်တိလို့ပြောထားတာအဲ့တော့ကျွန်တော်က conclusion ဆွဲတာကမြတ်စွာဘုရားဘလောက်တော်တယ်လဲဆိုတာလေးကိုဘုရားရှင်ဟောကြားခဲ့တဲ့ဆက်ကြောက်လာအကြောင်းနှမျိုးပွဲတယ်
သိပ္ပံပညာရှင်တွေတွေ့ရှိချက်နဲ့ကျွန်တော်နှိုင်းရှင်တယ်ကျွန်တော်ဓမ္မမြေကျွန်တော်လေ့လာပြီးပြီနှိုင်းရှင်တဲ့အခါမှာမြတ်စွာဘုရားပြောတဲ့ဓာရင်နဲ့ဘုရားရှင်ရဲ့ဟောကြားချက်တွေအပေါ်မှာအ내အဓိပ္ပာယ်တွေအယူဆမှန်လို့ရှိရင်မြတ်စွာဘုရားဟောကြားတာကနဲ့သိပ္ပံပညာရှင်တွေ့ဆုံတဲ့ကတထရာတဲ့သွားထုတ်တယ်တဲ့မြတ်စွာဘုရားဟောကြားခဲ့တဲ့အ내အဓိပ္ပာယ်တွေကိုအောက်လွဲသွားမယ်အယူဆလွဲသွားမယ်ဆိုရင်တိဗ္ဗံပညာရှင်ရဲ့တွေးရှိချက်တင်တဲ့ဖျားဟောတယ်နဲ့ကြာအဲတတ်တတ်စီတပွဲတပြားဖြစ်သွားတယ်အဲ့ဒါလို့ကျွန်တော်ပြောပြခြင်းအဲ့တော့ဆိုလိုခြင်းတဲ့ဘောကကျွန်တော်တို့မြတ်စွာဘုရားကပြီးခဲ့တဲ့နှစ်ပေါင်း2564နှစ်ကပြောသွားတဲ့ဟာတွေကအကုန်လုံးတိဗ္ဗံပညာရှင်တွေပြောတာနဲ့နားလာပြီးတစ်ချက်တည်းထပ်နေတော့ကျွန်တော်ဘုရားဘလောက်တော်တယ်ဆိုတာတပည့်နဲ့ညာဆိုတာဒီလောက်ထိအောင်အားကောင်းပါတယ်ဆိုတော့တည့်တည့်ပြားခြင်းအဲ့ဒါကြောင့်မြတ်စွာဘုရားကလူမယောင်မြင့်မို့တောင်းလို့ပြောသွားတာကတကယ်တမ်းကြတော့ကျွန်တော်တို့ကဟုတ်ပါတယ်မြတ်စွာဘုရားပြောတာရမှန်ပါတယ်ဆိုတော့ကျွန်တော်ပြောရင်းတယ်လေအဲ့တော့ဒီဘုံပိုင်းကိုခဏပြီးသွားတော့ကျွန်တော်တီးဘရိတ်ယူမယ်ပြီးလို့ရှိရင်ကျွန်တော်ကမ္မစတုကာဆိုတော့ပြောမယ်အဲ့ဒါတော့ပို့ပြီးတော့ကစိတ်ဝင်စားဖို့ကောင်းတယ်ဘာဖြစ်လို့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ဒီဝါမှာ Facebook တောင်းအားနေပြီးတော့တိတ္တရနာကိုရောက်လာကြတယ်လေအဲ့ဒါကြီးကျွန်တော်သိရမှာလေအဲ့ဒါကအဲ့တော့နည်းနည်းမျက်စိပွင့်ပါမယ်အဲ့ဒါလေးကိုကျွန်တော်သင်ရမယ်အဲ့ဒါတီးဘရိတ်လေးယူကြရအောင်နော်ပြီးတော့